အင်္ဂါအစီအစဉ်အလုံးမင်းလာပါအနီမတ်အနီမဲကနေတန်ချူဆူလိုက်ပါတယ်တနေ့နေဆက်ပေးမဲ့အနီမဲကတော့ဆူလေဗဲလင်းရဲ့အပီစုတ်ဘန်းကနေတန်းအဖြစ်ဖြစ်ပါတယ်ဇလိုင်းအဆတ်မာတော့လုံခက်တဲ့တုံးနေကစစ်စစ်မော်တွေလေတိုက်ပွဲဖြစ်ပေါ်တဲ့နေရာတစ်ခုကိုစောင့်ကြည့်နေကြတာတော့လူတောင်ရက်အနာကိုအနီယောင်မွန်စတာတွေကလိုက်နေခဲ့တယ်အဖွဲသားတွေနဲ့ပြန်ပေါင်းမီလိုတိုက်ခိုက်မှုမြင်စင်လိုက်ကြပြီးမွန်စတာတွေကခုန်အုပ်တိုက်ခိုက်လို့ကားလိုက်ရကကျန်တဲ့လူတွေကလည်းမိမတ်စင်းနဲ့ပြန်နေတိုက်ခိုက်ကြတယ်မွန်စတာတွေကအင်အားများတာကြောင့်တတ်ခန့်နေရကအဲ့ချိန်မှာပဲလူတောင်ရက်ရောက်လာပြီးခုတိုက်ပေးလို့လွမြောက်သွား Monster တွေကအလယ်ဝင်တိုက်တာကြောင့်မချင်းနဲ့ကာပေးလိုက်ပြီးထက်ရောက်လာတဲ့ဘဲကြီးလည်း Monster တွေကိုရှယ်ဖြုတ်နေကာအပြောင်းပေါက်ပြီးရှယ်ကျွေးလိုက်ကြရတယ်။အဲအချိန်မှာပဲအပြောင်း Monster ကြီးတကောင်ထက်ရောက်လာလို့တိုက်ကောင်ပေါင်းစုံနဲ့ရှယ်ဖြုတ်လိုက်တာလစ်သွားပြီ။ထက်ရောက်လာတဲ့အကောင်တွေကိုပါရှယ်တီးလိုက်ကြရတယ်။ မျိုးထဲမှာလည်းတိုက်ခိုက်ဖို့မြင်စင်နေကြကခေါင်းဆောင်ဖြစ်တဲ့ချွဲကဘီမက်ဆင်နဲ့กินပေးလိုက်လို့လိကုံကြပြီးအချားလူတွေလည်းကျန်တဲ့ကောင်တွေနဲ့တိုက်ခိုက်ကြတယ်လွန်ခဲ့တဲ့စက္ကန့်ကျော်ကတိုင်မန်ရှင်းတစ်ခုနဲ့ချိတ်ဆက်ထားတဲ့ဂိပောက်တွေဟာကပားနတ်မှာရှုပ်ထွေးပေါပေါလာခဲ့ပြီးဂိပောက်တွေထဲမှာတော့ပုံစံမျိုးစုံနဲ့မွန်စတာတွေကနေထိုင်နေကြတာပဲဖြစ်တယ်မွန်စတာတွေကိုတာမန်လက်နက်နဲ့နှိမ့်နှင်းလို့မရတာကြောင့်သူတို့ကိုတိုက်ခိုက်နိုင်တဲ့အထူးစွမ်းရည်ရှိတဲ့လူသားတွေကိုတော့ဟန်တာလိုခေါ်ကြပြီးဟန်တာတွေထဲမှာလည်းသူတို့ရဲ့မက်ဂျစ်စွမ်းအားနဲ့အဆက်အနိခွဲခြားထားခဲ့တယ်၃နှစ်ကြာပြီးတဲ့နောက်မျိုးထဲမှာတော့အမဲလိုက်ဖို့စောင့်နေကြတဲ့ဟန်တာတွေကဂိပောက်မှာရောက် မင်္ဂလာပါခင်ဟမ်ပပလာဟန်တာမလို့တော့ဘူးဆိုမိမရဲ့စေဖို့အတွက်လေဟုတ်သားပဲဒီနေ့ရမ်မှာအစီအပြေရင်ထောပြီလေဟမ်ဟိုကောင်ကစံမလားဟဲ့啊ဘာဒီဆွဲခန့်လားဒီနေ့ရှယ်ဖြုတ်ပါနော်ဟုတ်ကဲ့အဲ့ဒီကောင်လေးကဘာလို့လဲနောက်မှဝင်လာတဲ့တောသားပါကွာနဲမေပြောင်းကအာအနေဆုံးဟန်တာအီးစင့်ကုတဲမှာတော့တရားရရလုစေရုံရောက်သွားသေးတယ်တကယ်ဆောင်ဘောပဲဟာဆောင်းလဲသူတို့ပြောတာတွေကိုချထားခဲ့တယ်တရားရရပြန်ပြီလားစင်မူအော်သူဟဲပဲငါတို့နဲ့တစ်ဖက်သေးလားဟုတ်တယ်ပွဲစားဖို့တော့လူစုနေကြပြီ ငါကဒီရန်ရဲ့ခေါင်းဆောင်ဖြစ်တဲ့စောင့်ချယ်ယူပါခင်ဗျားကဒီအဖွဲမှာရန်မြင့်ဆုံးသူတော့ခင်ဗျားဥဆောင်လိုက်ရဖို့ကောင်းတယ်ကြယ်စလိုက်ကြစို့အဖွဲသားတွေလည်းခေပောက်တဲ့ကောင်ဝင်သွားကြကကျင်းဝူလည်းသူရဲ့ဝင်ဝင်နဲ့တတ်နိုင်နဲ့ဒါတချောင်းကိုဝယ်ခဲ့ပြီးချိန်ဖြုတ်မယ်လို့ဆုံးဖြတ်လိုက်တယ်တဖက်မှာတော့အစိုးရနဲ့စူနီဘွဲကအစဉ်ပြည့်ရလာဥက္ကရာကိုဂူထဲကကြရတဲ့ပစ္စည်းတွေကိုထောက်ပံ့ပေးဖို့ပြောတယ်ငါတို့ဟန်တာရီကဂူထဲကပစ္စည်းတွေကိုပြန်ရောက်ပြီးအတမွေးနေကြတာလေမွန်စတာတွေကိုတပီရလာတဲ့ခရစ်စတယ်တွေကိုမှော်ကြောက်လို့ခေါ်တယ်ရန်မြင့်တဲ့မွန်စတာတွေရဲ့မှော်ကြောက်တွေကိုတုံးပြီးပူကျန်းတယ်လက်နက်တွေကိုလုလို့ရတယ်လေ ခုတည်းကခရစ္စတယ်ကနေလေလက်နဲ့လုလို့ရပြီမേမေါ်ကြောင့်တော့အစွမ်းမထက်ဘူးလေအစိုးရကအဲ့ဓာတီကိုစွန့်ရံဖြစ်သုံးခြင်းနေတယ်နျူကလီယာစွန့်ရံတက်ပူဆေ့ဖြစ်ပြီးတဘောကစွန့်ရံထက်ပူကောင်းတယ်လေအခုလည်းအဲ့ဓာတီကိုတုံးပြီးဖြစ်ဆစ်ထုတ်လို့လုပ်နေကြတယ်အဲ့လိုမျိုးတွေလုံးနိုင်ဖို့ဆိုရင်ဟန်တာဒီပတိတဲ့အချက်လက်တွေကိုလိုအပ်တယ်တိုက်ပွဲထဲမှာရှင်ဘူးလဲမေါ်ချက်ကိုကြားလိုက်တာကြောင့်ပျော်နေတော့မွန်ဆာဝန်တိုက်ခိုက်လို့ပြန်ခုခံရင်းနဲ့တာချုပ်သွားခဲ့ကာ မိုစတာကောင်ရဲ့ဒါဇာကြောင့်ထိသွားခဲ့တယ်။ဘက်ကမိုစတာကိုတပ်ပေးလိုက်ပြီးဂျင်ဝူကိုကုသပေးဖို့ပြောတာကြောင့်ဂျိုဟဲလည်းမချစ်စွမ်းနဲ့ကုသပေးလိုက်ကာဂျန်နေလူတွေလည်းမိုစတာကြီးကိုရှိုက်ဖြုတ်နေကြတယ်။နောက်ဆုံးတော့ဂူထဲကဘော့စကောင်ကိုတတ်နိုင်ခဲ့ပြီးဂျိုဟဲလည်းအာနယ်လူနဲ့ခန္ဓာကိုတော့ဟန်တာလုတ်ကိုဆက်မလုတ်ကိုပြောလိုက်ကာဂျန်နေလူတွေကတော့ခရစ်တဲဒီကိုစူဆောင်းနေကြတယ်။အီးစင်မရှိတဲ့မှော် जा ကိုတော့တတ်လူပြီးယူခဲရလို့ဂျင်ဝူလည်းကို့ဘာသာကိုဆိပ်ပြက်နေတော့အဖွဲသားတစ်ယောက်ကလှန့်ကောင်းတစ်ခုကိုရှာတိသွားခဲ့ပြီးခေါင်းဆောင်ဖြစ်တဲ့စောင့်ချေယူလဲအထက်ကဝင်ကြီးမယ့်အစီစဉ်ကိုမဲခွဲပြီးဆုံးဖြတ်ဖို့လုပ်တယ်။မဲကတည်ငြိမ်ချ အမေဖြစ်သူရဲ့ဆီဘူးနဲ့ကော်လတ်တက်မဲ့ညီမလေးတက်ငွေလိုနေလို့ဝင်းမဲဘက်ကိုမဲပေးလိုက်ကတဖက်မှာတော <laughs> <laughs> ့မစ္စချွဲကရှဲချမ်းမဲ့ဟန်တာကိုသူ့ရဲ့အဖွဲ့အစည်းတွေစုဆောင်နေခဲ့တယ်။မျိုးရဲမှာတော့အဲ့လူပြေးတဲ့တကူးနေရာကိုလမ်းမမှာရမ်းနေတဲ့ဆော်လေးကတကွက်ပြပြေးအစ်ကိုပြန်ညူပေးလိုက်တာကြောင့်လူတွေက S အဆင့်ဟန်တာဖြစ်တဲ့ခြိုင်ဟဲအင်းမန်းတိသွားကြကဆော်လေးလည်းဆိုက်ညက်ပြီးထွက်သွားခဲ့တယ် ရင်ကောင်းတဲ့ကုတ်ဝင်လာတဲ့ချင်းဝူတို့အဖွဲ့လည်းခမ်းမဆောင်ကိုချေရိုက်သွားခဲ့ပြီးတဖက်မှာတော့ဟန်တာသိန်းရဲ့ဥက္ကရာဖြစ်တဲ့ဂိုးကသူ့ရဲ့အသင်းသားတွေကိုဟန်တာတို့ရဲ့အချောင်းကိုပို့ချပေးနေခဲ့တယ်။ချင်းဝူတို့အဖွဲ့လည်းခမ်းမဆောင်ထဲကိုဝင်လိုက်တော့ဘာရုပ်တွေလဲဟွာဝါကြီးလိုက်တဲ့ရုပ်ထုကြီးပဲလီယွန်မွန်စတာတို့ကိုလည်းမ追ပါလားဒီမှာတခုခုရေးထားရဲကွာရှီဟောင်းဆာတို့လိုပဲကပ္ပတန်တို့ဖျားကြောင်ချမ်းစာရတဲ့ဘာတွေလဲဟချင်းဝူရုပ်ထုရဲ့မျက်လုံးကလှုပ်သွားတယ်လို့ပဲအမြင်မှားတာပဲနေမှာပါဟရုပ်တုရဲ့တကားတွေပိတ်သွားခဲ့ပြီဟာငါတို့ပြိမိသွားပြီလားအဲ့ဒါကြောင့်ပြောတာ ပြန်ရပြီဝင်မလာပါနဲ့ဆိုတာကိုတော်ပြီကွာပြတ်ထွက်တော့မယ်မင်းတို့ပဲနေခဲ့ကြတော့တကားကိုထိလိုက်တော့ဂျိုဒုကခုတ်ချလိုက်လို့ဗဲကြီးလက်လက်သွားခဲ့တယ်။ကျန်တဲ့အဖက်သားတွေလည်းလဲလန်းသွားကြပြီးရုပ်ထုတက်လိုက်တဲ့လူရဲ့ ran ကဒီဆန့်လိုက်တော့ရှိလိမ့်မယ်။ငါထပ်ဖို့တံမှပါမိမယ်။ခနာတွင်းမှာပဲတတ်ခံလိုက်ရတာပဲဂျင်ဘူးလည်းရုပ်ထုရဲ့မျက်လုံးတွေကစိုက်ကြည့်နေလို့လန်သွားခဲ့တယ်။ငါက e-sense ကူတဲ့က monster တွေကိုတော့အနိုင်မတိုက်နိုင်လို့တခြားသူတွေရဲ့လောင်ပြောင်မှုကိုသ í ခံရှင်နေအနေအများတဲ့ hunter လို့ကိုဆက်လုံနေခဲ့တယ်။တိုက်ပွဲမှာအသက်ရှင်ချင်းရင်ပတ်ဝန်းကျင်ကိုလေ့လာရမယ်။ဂျင်ဘူးလည်းအောက်ကိုငုံကြ အမရုပ်ထုကမင်းနဲ့ပြက်လိုက်တာအဖက်ဝင်တယောက်လဲလစ်သွားခဲ့တယ်ဂျူဟဲလဲကြောက်နေပြီးအဖက်သားတွေလဲလန့်နေခဲ့ကြကဂျင်ဝူလဲငါတို့ပြိမိနေတယ်ဒီတိုင်းဆိုရင်ငါသက်ခံရတော့မယ့်အဲ့ဒါကဘာကြီးလဲကွာဘလို့လို့ကြမလဲအလုံးမလို့ကြနဲ့လှုံရင်တိုက်ခံရလိမ့်မယ်မင်းသာမပြောလိုက်ရင်အကုံလေးကုံမှာမင်းသိလို့ငုံခိုင်းလိုက်တာမလားခက်စားမိလိုက်လို့ပါမစ္စတာဆောင်းအကုတ်ရဲ့လက်အေးသူတိတ်အောင်လှုပ်ပုန်းကွာငါကကုဖို့အတွက်ဂျူဟဲကိုကုညီတောင်းတဲ့ပေမဲ့သူ့ဘဝတတစ်လဲနေတယ်လေငါကဘီရွန်းဆိုပေမဲ့တာမန်အဖက်မှာပဲပတ်ခွင့်ရတာ ပြရိုင်း emissions ချို့မှမပါဘူးတဲ့ဒါကြီးကအီရန်မဟုတ်ရင်တောင်မှ espresso ပဲကာတန်နုံဖရဲเจ้าရဲ့ပညာတွေကိုကြောက်တော့မှရေးထားတယ်အဲ့ဒါကိုမလိုက်နိုင်ရင်အသက်ရှင်နေထွက်လို့ရမှာမဟုတ်ဘူးတဲ့မစ္စတာဆောင်းဖရဲသက်ခိုင်ကအယုတ်ထုများလားရင်သွားမှာပဲဒီကနေထွက်ကြရတာပေါ့ငါကအဖက်ကြီးတို့ခုနဲ့ဆောက်ရုပ်ထုတ်ထားတာမကြသေးဘူးဒီညမှာမသိခြင်းသေးဘူးငါလုံးနိုင်မယ်လို့ယုံကြည်တယ်ဘက်စီလက်ထွက်ပြေးတာယုတ်ထုကပြစ်လိုက်လို့လစ်သွားခဲ့တယ်တစ်ဖက်မှာတော့ဂျီနာ len ko ga han ta ma la eh da be me iran so do a mya tai yan ya ni da bo nga so yin no a lo phit ma ma ho bu taw sin no china le sayung ga tu me si ko ni dai la twi yin ne tu ma ye sa myi pwain ya lat ko pya pya ni khe de gu de ma do jin wu le a da ga nga ro ko ta pye nai ne ta pye po aswan shi be me ma ta te bu mr saung pa tha ma pa nyet do ga ba le phya ta khen ko ko kwe ba de chi ya da chan ma ma di wu so yin eh me a shong pei di wu so da a chi ri ga ta te be phit kha ni ma ngong lai da ma pye do be ne ngain twa lo a lo yau thu ko du thaw lai ja အကုကူတိသွားလို့လားဟုတ်ကျွန်တော်တို့ခေါင်းတွေအောက်မှာရှိနေခြင်းဘာမှမဖြစ်ဘူးပရမပညာတော်ကအဲ့ဒါပဲအယူသေးပေးလိုက်တော့တီချိုင်ရဲလားကွာဟုတ်အကုံအယူသေးပေးလိုက်တော့ယုတ်ထုလည်းပြုံးသွားခဲတယ်အမူးရပြုံးသွားပြီပဲမစ္စတာပတ်လည်းမတက်ရက်လိုက်ကဘာမှမဖြစ်တော့ဘူးဟေ့ငါတို့လွတ်ပြီလားမပြီးတော့သေးဘူးအဲ့မှာယုတ်ထုကမတက်ရက်လိုက်ပြီးမဆတ်လို့ရမလဲတားလည်းမသိတော့ဘူးယုတ်ထုလည်းသူ့လိုစီကိုလာနေပြီဒုတိယပညာတော်ကဖျားသခင်ကိုချီးကျူးရမယ်တဲ့ သူကယူရတလေတွေကိုသူတည်စနာလုပ်နေတာဆိုတော့ဘယ်လိုလုပ်ရမလဲဆိုတာကိုသိတယ်သူလည်းဒူထောက်ပြီးချီချူးနေကနေအောင်ဒါတွေကချီချူးရမှာစကလုံးနေမဟုတ်ဘူးရွနေပေမဲ့တက်နေလိုက်လို့ပြေးကြတော့မပြေးတဲ့ဆော်လီကိုပါတက်နေပေးလိုက်ပြီဂျူဟဲပြေးရအောင်မစ္စတာပတ်လေငါမိသားစုစောင့်နေတယ်ငါဒီနေရာမှာမတည်ချင်းသေးဘူးဒီနေရာဆိုရင်ရောက်ရပြီလားအနောက်ကရုတ်ထုတ်ပိုင်းလိုက်လို့လစ်သွားပြန်တယ်ဂျင်ဝူလေဘလို့ချီချူးရမှာလဲကွာဒါပေမဲ့ဂျူဟဲကိုလည်းမထားခဲ့ခြင်းဘူးရုတ်ထုတ်တွေကလှနဲ့တွေနဲ့ပဲဟာဒီဂျုတ်ကတူရိယာနဲ့အလုံး တူရီယာကိုင်ထားတဲ့အယောအကိုပြေးကြ။စောင်းချဲ့ယူလေအယောအကိုရောက်တော့မှောက်လိုက်ပြီ။ဒီရုပ်တွေကမတိုက်ခိုက်ဘူး။အဲ့မှာဂျင်ဝူတို့ရောက်တော့မတီးလို့။နှစ်ယောက်ဆိုရင်မရဘူးလား။ဂျင်ဝူလည်းနောက်ယောက်စီကိုပြေးနေကာဟိုမှာပဲရုပ်ထုကနင်းပေါ်လှုပ်တော့ခုန်လိုက်ပေမဲ့ရုပ်ထုမှားတော့လို့အလုခန့်လိုက်ရကာတောတော့နေတော့အနည်းခန့်လိုက်ရပေမဲ့မိသွားလို့အသက်ရှင်သွားခဲ့တယ်။အဲ့မှာရုပ်ထုလည်းပြန်ထိုင်သွားပြီ။အစီအပြည့်ရလာခြင်းဦး။ဟာ၊သူ၆ယောက်လည်းပြက်သွားလို့ သူ회가ကုသပိနေရကအစွမ်းနဲ့အရန်တုံးလိုက်လို့သူမပါထိသွားခဲ့တယ်။ဆူလိုက်တာကွာ။ခင်လဲခေါင်းဆောင်ဖြစ်တဲ့ငါကသုံးမျက်ချက်ချတာမှာထားခဲ့တယ်။အလုံးဆုံးဖြတ်ခဲ့ကြတာမဟုတ်ဘူးလား။ကျွန်တော်ဖြစ်ပါအကုံတော်ဝင်ယူပါမယ်။ရုပ်တရက်ရုတ်ထုကလှုပ်ရှားလာကရစ်ပူစော်တဲ့ဆင်နဲ့ပေါ်လာခဲ့တယ်။ဖျားကိုရစ်ပူစော်ဖို့လှုံထားတာလေ။တတရမြောက်ပညတ်တော်ကဖျားကိုယုံကြည်ပါတဲ့။ခင်ကစောင့်ကူထားနဲ့ရွှေ့လိုက်ပြီးအကုံလက်ကုံပြီးတော်ဝင်ယူလိုက်တော့သူ့မမမမဟုတ်တာဒီကိုလာဖို့အကုံလုံးဆုံးဖြတ်ခဲ့ကြတာကိုမစ္စတာကင်စီထဲကိုဝင်သွားတော့မိထွက်လာပြီး စင်ကိုတော့ချီးဖို့ထူပေးပါလားတို့စီထက်ကိုယောက်လာတော့နောက်ထပ်3ခုထွက်လာပြီဒီနေရာမှာစောင့်နေနေရုံသူများနေလာခဲလောက်မလားကင်မဲ့သူမလာခင်မှာပဲတို့လှုပ်လာမှာဗောဟာဒီကတပတ်အကြာမှာအပြိပွင့်လာမှာအဲ့လိုဖြစ်လာရင်မကောင်းဆိုးဝါးတွေထွက်လာလိမ့်မယ်အဲ့ဒါကိုတားဖို့ဆိုရင်သမတ်ချင်းတွင်ဘော့စ်ကိုအနိုင်တိုက်ရမယ်ငါတို့မအောင်မြင်လို့အဲ့ဒါကြီးကအပြင်ကိုထွက်လာရင်လစ်ပြီဘဲဂျန်နဲ့နှစ်ယောက်လဲလာခဲ့လေတစ်ခုဖြစ်ခဲ့ရင်လဲအဲ့ကြမှာဗောဝင်လာတော့ဘီးကထထွက်လာပြီအဲ့မှာအပြာမီးကထထွက်လာခဲ့တယ်ဟာတကားပွင့်သွားပြီထောင်ချောက်မဟုတ်ဘူးလား အမမယေ si ja e e e. ာက်ထူတွေကသူ့တို့စီကိုလာနေပြီးမျိုးလုံးတွေကိုမပိတ်လိုက်နဲ့ကလေးတုံးကခင်တိုင်းပဲကြောင်ယောက်စီကအကြည့်ကိုမလွှဲချနဲ့ယုတ်ထူတွေရက်သွားပြီမဲ့ဆော်လီကလှမ်းပြီးထွက်ပြေးသွားခဲ့တယ်တကကနေနဲ့ပြေးသွားပြီမဲ့သူလွတ်သွားပြီအပြာရောက်မိတွေကအချိန်နဲ့အလိုက်ငြိမ့်သွားတာလိန်မော်ရောက်မိကတယောက်ထတာနဲ့ငြိမ့်နေတေချာပေါက်အဲ့ဒါကထောင်းချောက်ပဲဖះကောယုံကြည်ဖို့အတွက်ဆန်တတ်နေတာဖြစ်နိုင်တယ်နောက်တစ်ယောက်ကပါချင်းမူကိုထားပြီးထွက်ပြေးသွားကာအလုံနဲ့လူတွေမရှိတော့ရင်ဟာပေါကြီးထွက်သွားလိုက်မယ် တယောက်စီကလည်းအချိမလွဲရင်အစီပြေလိုက်မယ်အပြာရောင်မိကအချိန်မဲအကုန်လုံးညှိသွွားရင်အကဲခမ်းရနိုင်တယ်အကုန်လုံးညှိသွွားရင်လည်းဂျောင်းမိတ်ခမ်းရနိုင်တာပဲပျော်ရရင်အားအແနှဆုံးမင်းကအတော့ဝန်းလာလိုက်မယ်လို့မထင်ထားခဲ့ဘူးအခုဒီအသက်ရှင်နေရတာကမင်းကြောင့်ပဲဒါပေမဲ့ငါမှမိသားစုရရှိသေးတယ်အိမ်ကိုပြောင်းချင်သေးတယ်တောင်းမှန်ပါလေကွာခပြင်းသွားခဲ့တယ်လောက်လာပြန်ပြီကွာဝန်းနေလာပြီမင်းတို့နှစ်ယောက်သွားတော့တရားလောက်နေခဲ့ရင်ဒါကမှပြေးသွားတော့လို့ဂျူဟဲဂျင်ဝူကိုအတ်ခဲ့မယ်နော်ဟုတ်ဟာသမီးခြေလောက်ကအားမရှိတော့ဘူး ချင်းဝကိုကိုဒါပေးလိုက်လို့အကုန်သွားတာနေမင်းမစ္စတာဆောင်းဂျိုဟဲကိုခေါ်သွားတော့ကျွန်တော်နေခဲ့မယ်။မြ мян လေးအမားကိုထမင်းလိုက်ကျွေးမယ်လို့ခတိပေးခဲ့တယ်နော်။ဒါနဲ့အရင်ဝဆားထားလိုက်ပါ။အပြင်ရောက်ရင်ထပ်ဝဲကျွေးမယ်။မီးအောင်လုလိုက်ပြီးတောင်းပန်ပါရဲ။ဆောင်ချယ်ယူလို့ထွက်သွားတော့မိထန့်ကျင်းသွားရဲ။တော်ပါသေးတယ်။ငါတယောက်ထဲထေတော့မှမို့လို့ဒီလိုမှန်းသိရင်အမားခန့်ငွေပြီးပူယူခဲ့တယ်။ဓာတ်ကိုဆလန်းယူလိုက်ပြီးလာတိုက်ဆန်းရုပ်ထုကထားနဲ့ထိုးလိုက်ပြီးဖက်ကျုံကိုလွန့်သွားခဲ့တယ်။ငါကအာနယ်လို့အမြဲအောင်ခံခဲ့ရတယ်။ထက်ခုံကိုလက်မပြတ်သွားကငါလည်းပူတံပါဆင်ခဲ့တာပေါ့။ ထက်ကျုံလို့လွင့်သွားပြီးငါစူးစားရင်းနဲ့ဒီထီတက်ရှင်လာခဲ့ပြီးဒါနဲ့အထိုးခံလိုက်ရကာကျိစူးတဲ့နဲ့စူတာကရှောက်ပြောင်းနေတာနောက်ဆုံးတော့ကိုကောင်းသမားတွေကြီးပဲငါ့မှာလည်းမိသားစုရှိတယ်ငါလည်းအသက်ရှင်လဲအိမ်ပြန်ချင်တယ်အပေါ်ကဆွဲခေါင်သွားပြီးရစ်ခုံပေါ်ကိုချလိုက်တယ်ဟင့်အင်းမတေ့ခြင်းသေးဘူးဟိုကကြွေးပိုးလုံနေပြီနောက်တစ်ချိန်အခွင့်အရေးရှိသေးရင်ကောင်းမယ်ကွာခုတ်ချလိုက်တယ်စောင့်ကျင်းဦးနဲ့ရစ်ခုံပေါ်ရောက်နေပြီးရုပ်သူတွေကဝိုင်းထားလို့အ යන් ကြောက်နေခဲ့တယ် အိမ်မှာရှိုးဒူကသူ့ကိုထိုးလိုက်တော့ကစားသမားဖြစ်သွားလို့ဂုံယူချောင်းရေးထားတဲ့ဆောက်ကိုတွေ့လိုက်ရပြီဆေးယောက်မှာလန်နိုးလာခဲ့တယ်ဆေးယောက်မှာလားငါချက်တော့ရဟာဘာမှဖြစ်ပါလားအဲ့ဒါအိမ်မက်များလားဟန်တာယုံကလူတွေလျှောက်လာပြီဟန်တာအဖက်စုံစမ်းရေးဌာနကောင်းဆောင်ဝူချင်းပါဆရာဝန်ရှင်းခေါ်လိုက်အောင်မယ်ခဏနေတော့ကိုမဝင်နေတာတောင်းရောင်ရှိပြီလားဂျန်တဲ့လူတွေရော မစ္စတာဆောင်ကရတဲ့လက်ကိုဆုတ်ချုံသွားလို့အနိုင်ယူတော့မယ်တဲ့ဂျိုဟဲလေစိတ်တန်ရယာတွေကိုခုသနေတော့ပဲ။သူမလည်းအလုဆက်လုမမှလာမသိတော့ဘူး။ဂူတက်ကပြန်ထွက်လာနိုင်တဲ့သူက၆ယောက်ပဲရှိတယ်။ဟန်တာအလုကအန်ရီအများပဲမဲအခုတော့မသိဘူးသိဘူး။ကြံတဲ့လူတွေစီကသတင်းကြတာနဲ့အမြန်ရောက်လာခဲ့ပြီမဲမင်းလဲနေလာပဲတွေးလိုက်ရတယ်။ဖျားကြောင်းတဲ့ရုပ်ထုတွေကိုတော့မတွေ့တော့ဘူးဂျုံရခတ်တယ်နော်တတ်ရှင်တဲ့လူတွေနဲ့အလောင်းတွေကိုတောင်မတွေ့ရင်မင်းကတန်ရယာဝင်ကြမှာပဲ။ဒါနဲ့ဆောင်ကျင်မှုနှစ်ကြိမ်လို့ထတာဖြစ်ဘူးလား။လို့ထတာလား ဟန်တာရဲ့အစွမ်းတွေကနှုတ်ထပြင်းရရတယ်လေတချို့ဟန်တာတွေကတော့ဒုတိယကျိန်နှုတ်ထတာမျိုးချုပ်ရတယ်အကန့်တတ်ဒီကိုကြော်လွန်ပြီးအေးဒါမှမဟုတ်ရင် S အဆင့်ဟန်တာတွေဖြစ်လာကြတယ်လေဒါဆိုရင်ကလည်းဒီဘောင်ကိုလက်တင်လိုက်ပါလားမချစ်စမ်းတိုက်တဲ့ဖြစ်စီပဲလွတ်လာတဲ့သူတွေပြောတဲ့အတိုင်တကယ်အကောင်ကြီးတွေရှိနေရင်ဒီကောင်လွတ်လာစရာအကြောင်းမရှိဘူးဒါပေမဲ့အဲ့ဒီအကောင်တွေကိုလုံးဝမတွေ့ရတော့ဘူး S အဆင့်ဟန်တာရဲ့အစွမ်းကလွတ်မြောက်နိုင်မယ်အဲ့ဒါကြောင့်သူ့ကိုဒုတိယနှုတ်ထမှုဖြစ်မယ်လို့ထင်ထားတာဆက်မှတ်ပေးရပြီအချိန်ကြီးကရော ကားလိုလုတာမှားသွားတာဤအဆင့်တော့မှ80ရှိတာကိုသူကတာမန်လူပါပဲလေဂူကလည်းပြိတ်သွားပြီဒီကောင်ဘလို့တတ်ရှင်သွားတာလေဘာမှမဟုတ်တာကိုခေါင်းလာစားနေတာပဲအဲ့မှာสาวဝင်နေတာကိုတွေးလို့ထိလိုက်မိမယ်မရလို့ထိလို့ရတယ်မှန်မဟုတ်ဘူးပေါသူလည်းတတ်ခံရတော့ကအာနေချင်းဆိုတဲ့တာဝန်ပြီးဆုံးသွားလို့ကစားသမားဖြစ်မလားမဟုတ်ရင်တုံညသမားတုံညနဲ့စက္ကန့်အတွင်တေမလားဆိုတာကိုချွေးချက်ခိုင်းတာကိုမှတ်မိသွားခဲ့တယ်အဲ့မှာသူညမဝင်လာပြီယူဆိုင်အောင်နော် sorry ပါအကိုကအမြင်တန်ရာရနေလို့စိတ်ပူလိုက်ရတာ နောက်တစ်ခါထပ်ဖြစ်ရင်ဟန်တာမလို့ရတော့အောင်လို့ကြောင်းထွက်ပြီးလှုပ်လှုပ်တော့မှာနော်အေးပါဒါကူမြင်ရလားဘာကြီးလဲဘာမှမဟုတ်တော့ဘူးဂိမ်းထဲမှာမဖတ်ရသေးတဲ့စာတွေရှိရင်ဘလို့မျိုးဖတ်ရတာလဲစာပုံးထဲဝင်ကြည့်လိုက်ပေါ့အဲ့မှာ message ကိုတွေးလိုက်ရတယ်နေနေကောင်းနေပြီဆိုရင်လည်းတွေ့တော့မယ်နော်ဂျင်ဝူလည်းသူ့စီရောက်နေတဲ့ message တွေကိုဖတ်နေပြီနေစင်လေးကြင်ကန်းဆိုပဲသူလို့ရမယ်လေချင်ကန်နေပေါ်လာပြီအဲ့ဒါနေမလို့ရင်အဖြစ်ပေးမယ်ဆိုပဲအခုကစိတ်ယုံရောက်နေတာအဲ့ဒါလို့ဘာအာမရှိဘူးအချိန်ကုန်သွားခဲ့တယ်တဖက်မှာတော့ဝူဂျင်းလည်းဆောင်းဂျင်ဝူစီမှဒုတိယချိန်နှုတ်ထမှုမရှိချောင်ဩကရဂူစီကိုကြောင်းကြလိုက်တယ် ကနေ့ရောက်တော့ခြွိုင်လေနောက်မရှင်ကပီစင်ပဲခြာဟဲအင်းကိုခေါင်းဆောင်ဖြစ်ပါစေခြင်းနဲ့အခုမရှင်ကအသက်တကြီးကိုတိုးတက်စေဖို့လေကျမကခေါင်းဆောင်လုပ်ဖို့တော့လောက်ထိမတော်ဘူးလေအင်းစေးပါတို့တွေကညီမဆီကတင်ယူကြလိမ့်မယ်ငါတို့ဟန်တာကလိုက်ကနိုင်ငံတွင်းမှာဆိုရင်အဆင့်ငါတွင်းဝင်မိမယ်ကဘာနဲ့ရှိရင်တိတ်မကြံသေးဘူးအဲ့ဘွဲအတွေ့ကြုံတွေကိုလက်မဲ့အချိန်တွေမြင့်တင်ရမယ်ညာရောက်တော့လမ်းမမှာခိတ်တီပေါ်လာလို့လူလူလဲဆိုးရိမ်နေကြတယ်တဖက်မှာတော့ချင်းဝင်လေလေးချင်ငံတွေပြေးအောင်လို့လုအဖြစ်ပေးခံလိုက်ရကတက်ကနရရထဲကိုရောက်သွားခဲ့တယ်အဲ့မှာကင်းခြေပြားကြီးပေါ်လာပြီးတဝင်းကတော့လေးနာရီအတွင်းမှာပေအောင်လောကမှာဖြစ်ပြီး တောင်းနေတာလားဆေးုံမာတော့နတ်စမာဒီကဂျင်ဝူရဲ့အခန့်ကိုလာကြည့်တာသူကမတွေ့လို့လှည့်ရှောင်နေကြပြီဂျင်ဝူကတော့မတိအောင်ပြေးနေရတယ်ဘယ်နဲ့ကောင်တော့လဲဟာဟာတစ်နိုင်တောင်ဂျန်သေးတယ်မပြေးနိုင်တော့ဘူးကွာအကောင်ကသူ့ကိုအုပ်လိုက်ပြီးမှအချိန်ပြေးသွားလို့အခန်းထဲကိုပြန်ရောက်သွားခဲ့တယ်အဲ့မှာမရှင်အောင်မြင်ကျောင်းစာဖို့လာပေးမယ်အဖတ်နိုင်ပဲမိသွားခဲ့ကနတ်စမာဒီနဲ့ထတ်တိုးတယ်တောင်းနေမနှတ်ကြတော့ဂျင်ဝူလည်းလေကျင်ကောင်ဝဆုံနေဖြစ်ပြီးအပြင်ထွက်သွားခဲ့တယ် ကျူဟဲကတော့သူ့ကိုယ်ကလခိုရဲဟန်တာအဖွဲ့စီကနေဂျင်ဝူပြန်ကောင်းတားပြီဆိုတာကိုကြာလို့စိတ်ဝင်ကိုလိုက်သွားခဲ့ပြီးအဲမှာဂျင်ဝူပြေးနေတာကိုတွိတ်လိုက်ရတယ်ဂျင်ဝူလည်းသတိပြန်ရတာလေးရရှိပြီးဒါကပုံရိပ်ရုံမဟုတ်ဘူးနေဆင်တအဝင်နေပြေးရင်ဆူရတယ်အပြေးဝပြန်ကောင်းတာကိုရှူလိုက်တော့အပြန့်ပြေးသွားပြီးရလာတဲ့အမှတ်တွေကိုလည်းခွန်အားမှတိုးလိုက်တာတကယ်အားရှိလာတယ်လို့ပဲအခုငါကအန်အော့ဆရာလေးနဲ့ဂျုံတွိတ်နေရတာပဲသူ့ကိုယ်လူတွေဝိုင်းကြည့်နေလို့ရှိနေမိတယ်နောက်ဆုံးရတာကတော့နေဆင်ဆူတွေပဲဒီနေ့ရောဘာလို့ရလာမှလဲအဲမှာတောက်ချောင်းထွက်လာကတမာဘိုးကိုလေ့ကျင့်ရအောင်မေ လူထဲမှာခိတ်တဲ့နေပေါ်လာတဲ့အချိန်ကိုသရဲတင်ဆက်နေပြီးဂျင်ဝူလဲသူ့မေစီကိုတွားလဲရဲလွန်ခဲ့တဲ့လေနှစ်တုန်းကရုပ်တရက်သူ့ရဲ့အမေမေလဲတွားပြီးအဲဒါကနောက်ဆုံးအစ်ဆက်ချင်းဆိုတဲ့ရော့ကဖြစ်နေမှသိလိုက်ရတာခိတ်ဒီပေါ်လာပြီးခနဲ့ကဖြစ်တဲ့ရော့ကဖြစ်လို့လူတောင်းချီမှတယောက်ဖြစ်တဲ့ရော့ကပဲဖြစ်တယ်အဲကနဲ့ကဂျင်ဝူလဲအလုပ်တွေလုပ်ပြီးဝင်ဝင်ရှာခဲရရတယ် အဲ့နာမှာတော့ဟန်တာဝင်ခွင့်အောင်သွားလို့သူ့မေးဆေးပိုးရအောင်လို့ဟန်တာဝင်လောက်ခဲ့ပြီ။မိုဆာလေးတွေကိုတော့မနိုင်လို့အများပြောခံခဲ့ရတယ်။သူလည်းလက်ချင်ကန်းနဲ့လော်လောကြလာတဲ့အမှတ်တွေကိုခွန်အားသေးပဲထైလိုက်ပြီးမြောက်ခုရာစီကိုထွက်လာခဲ့တယ်။ထပ်ပြေးတာတော့ jungy jet ရှိတယ်။အရင်တစ်ခေါက်ကလိုမျိုးဂျုံတာနဲ့ပြေးမယ်။အဲ့မှာပေါ်လာတဲ့တောက်ကလန်ကိုဖြန့်လိုက်တော့ဂိတ်တစ်ခုပေါ်လာလို့ဝင်လိုက်တယ်။ခဏနေတော့ခိတ်ပိတ်သွားပြီးတခြားသူတွေကတော့ထွက်လို့ရတယ်။ဒါကနောက်ထပ် dimension ပေါ့။စိတ်လေလိုက်တာပြေးလို့မရတော့ဘူးပေါ့။ငါက box ကိုမတက်ရင်ထွက်မရတော့ဘူး။ဒီတစ်ခါငါကအကုန်လုံးကိုကြောက်ထဲလို့ရတော့မှာလား။အဲ့ဒါဆိုရင်လည်းဂျုံပြီကွာ။ လျှောက်သွားရင်းနဲ့ဂေါဘလင်လေးနဲ့တိုးပြီးတက္ခမ်းမှုကိုခုခံနေရတယ်။ဂျင်းဝလည်းလက်ရည်တက်လာပြီမဲ့။ဟိုကခုတ်လိုက်တာအိပ်ပြသွားခဲ့တယ်။သူလည်းတင်းလို့ဒါနဲ့ထိုးလိုက်ပြီးကျန်တဲ့နှကောင်ကိုပါရှင်းလိုက်တယ်။သူလည်းမောင်းနေတုန်းရုတ်တရက်လိုက်ကွင့်ဝင်းပလီတွေကလာတိုက်ခိုက်တယ်။ ဟာငါချောက်နေလုံးလုံးမရတော့ဘူးကြောက်နေတာလားထတိုက်တ ாக்கு ရှောင်းလိုက်ပြီမဲ့ထိသွားပြီငါ့ကိုကိုက်တာပြီမဲ့လူမရှိတော့ဘူးမာရင်လက်မှာအဲ့မှာဝင်းပလီကထတိုက်ခိုက်တော့ကြောက်နေခဲ့တယ်တိုက်ခိုက်မှုကိုရှောင်းလိုက်တော့ပေါပားနေတာပဲကြောက်နေလို့မဖြစ်ဘူးဆွဲထုတ်လိုက်တာနှုတ်ထွက်သွားခဲ့တယ်ဟာတံမမှုကိုတိုးထားလို့ထင်တယ်ထတိုက်တော့စရိုက်ပြန်ထိုးရင်းနဲ့ရှောင်းလိုက်ကဘလို့တိုက်ရမလဲကွာ တောင်ထက်တိုက်ရတာတော့လုံလုံနဲ့ဖပြင်းနေချင်းဒူးမမပပဘူးဆိုတော့အစင်မပြေဘူးအဲ့မှာတိန်ထားတဲ့ဓာကိုထုတ်လိုက်ပြီးပိုင်းလိုက်တယ်လိုက်ကန်ကိုတတ်လိုက်လို့လေဘတက်သွားကဒီဓာကငွေ၃သန်းနောက်တန်းနေဆိုပဲနိုင်ရမယ်လို့တော့မထင်လာခဲ့ဘူးညနေရီပြောက်သွားတော့လိုက်ကန်နေပါထက်ရောက်လာပြီးဓာကပါညံ့နေလို့ထုတ်မရပဲဖြစ်နေခဲ့ကထွက်လာပါတော့ຢာသွားတော့ခုတ်လိုက်တယ်အဲ့မှာလိုက်ကန်ကတားလိုက်တော့ကံမီပိုင်းလိုက်တယ်ဒီကောင်တွေကဟိုရုံနဲ့ရှင်ဘာမှမဟုတ်ဘူးလိုက်ကန်လဲဖြုတ်ပြသွားခဲ့တယ် ပင်မလို့ထိုင်လိုက်ကဟာ level 2တော့ဖြတ်သွားပြီပဲဒံယာတွေကလည်းပျောက်သွားပြီ level 2လာတိုင်းတမက်စီတိုးသွားတာပေါ့အလုံးပေါင်း၅မှတ်ရထားတယ်နေစင်တားဝင်ဆိုရင်တော့သုံးမှတ်ပဲရတယ်တိုင်ပွဲမှာဆိုရင် level တက်တာမြန်တာပေါ့မြန်ပညာကအမှတ်များနေခြင်းတော့တမာမှုကပိုတိတာတယ်32မှတ်ပဲရှိတာတော့ခနာကူကပေါ်ပန်းနေတာပဲ level တက်လာတာနဲ့စွမ်းရဘာတိုးလာတာပဲငါ့ပူတန်ပါလာတယ်လိုက်ကန်ကောင်တက်လိုက်တာကိုကျွားတလို့ဖြစ်နေပြီဒီကောင်ဒီမှာခရစ်စတယ်ကြီးမရှိဘူးလားအော်ဖြစ်စိပဲရတာလားလိုက်ကန်ရဲ့အဆွဲကိုရှားလိုက်ပြီဒီကဘာကအပြင်ကပါနဲ့အတော်ကြာတာပဲ ဒီမှာလေဝယ်လို့မရသေးဘူးအကုံချောင်းလိုက်မယ်ကွာပြန်30ရရတယ်ဒီတိုက်ပွဲကอีเซ่นတော့ရှိတယ်အခုပါဆက်လို့ရမှာလေပြန်ထိုင်တဲ့ကြောက်တုံးနဲ့ထွက်လို့ရပြီမേဘယ်နာမှာမှမသိဘူးအချိန်ကြလာရင်ရိခါကတိုင်ပတ်မှာอีเซ่นဆိုပြီးမဲဘော့စ်ကိုတောက်တဲ့တပ်ဖို့ကခတ်တယ်အရင်ကျဲတဲ့အစ်စစ်นี่မရောက်ခင်ထိတ်သွိုင်းနိုင်တာပဲရုပ်တရိုက်လိုက်ကန်နေအများကြီးထက်ရောက်လာကတောက်စီရမလို့ဘူးတစ်ခါသေးပြီးရင်ဦးလေပြေကျုံနေဒီကောင်မီဒီကောင်ကိုပိုက်နေခြင်းနဲ့ နောက်လည်းမတည်စင်တော့ဘူးအဲ့တော့မင်းတို့လည်းမတည်နဲ့ငါကားတော့တစ်ချက်တည်းနဲ့ပြတ်ပြစ်မှာထတ်တိုက်ရအောင်ရှေ့ပိုင်းလိုက်ရင်နောက်ဆုံးအချိန်ထိတိုက်ခိုက်မယ် पूजान လာရင်စီးမြင်းလေးကိုလိုက်နာစီအောင်လို့တော့ဘူးဂျင်ဝူလည်း level တက်သွားတာနောက်ဆုံးတော့ wolf assassin ဆိုတဲ့နာမည်ပါ잣သွားခဲ့တယ်အကောင်လုံးကိုကျိတ်လိုက်တော့ဒါကလစ်ချင်နေပြီဘလောက်သေးချီရဲ့လက်နဲ့ဖြစ်ဖြစ်ကူအောင်လိုက်ရင်အဲ့လိုဖြစ်သွားတာကြီးပဲ wolf assassin ဖြစ်သွားလို့တိရိစ္ဆာန်မွန်စားတွေနဲ့တိုက်ခတ်ရင်အစွမ်းတီးအလုံး30ကောင်တုံးတည်းအတိပါ잣သွားခဲ့တယ်သူ့ရဲ့ပစ္စည်းတွေထဲမှာဝင်ပလေအစွဲ34ချောင်းဒါတို့နဲ့ချောင်းနဲ့ဂူအပြင်ထွက်တဲ့ကြောက်ပါ잣သွားခဲ့တယ်ဒီလိုတံပါမဲ့အခွင့်ကြီးကနောက်ရဖို့မလွယ်ဘူးဂူပြင်ထွက်လိုက်ရင်ရောဒီမှာပါဆက်ဖြစ်သွားမှာလေဂိမ်းထဲကလူမျိုးပဲအကောင်လုံးပြတ်သွားမှလား နောက်ဆုံးတော့လေငါကဘာမှမသိတဲ့အရာရဲ့လက်ထဲမှာပဲဘုတ်တားရဲ့လက်ထဲကပြင်းလို့တလို့မျိုးပေါ့ကြဲသွားမယ်ကွာတခြားမွန်စတာတွေကိုပါတီးလိုက်ပြီး level တက်လာတော့အရာတာကလွယ်လာတယ်။နမေပြတဲ့အချိန်အောင်ပြောင်းသွားပြီးအဖြောင်ကငါထက်အာနေပြီးလိမ်မော်ရအောင်ကငါနဲ့အတူတူပဲလို့ပြတာအနီအောင်ကတော့ငါထက်ပိုချမ်းတာကိုပြတာပဲငါလည်းတော်တော်ချမ်းလာတာပဲဒီလောက်ချမ်းလာတာတော့အဝကောင်ကိုကျုံးနိုင်မယ်မထင်ဘူးအယုံခံနိုင်စွမ်းကောင်းလာတော့တိတ်ချသိနေတယ် level 55တောင်ရောက်နေပြီမတီတာကတိတ်မခံနိုင်တော့ဘူးရှုပ်တယ်ကွာစင်းပြီ တဖက်မှာတော့ဂျိုဟဲစီဟန်တာအဖက်ကဂိတ်တံမြက်ကြီးပွင့်နေလို့ဟန်တာတွေမလုံလောက်ပဲဖြစ်နေပြီဟီလာတွေရမ်းနေနေလို့တို့စီကိုလာဖို့ပြောတော့သူမှလည်းလက်ခံလိုက်တယ်။မြောက်ဘူတာကိုယောက်တော့တကယ်ပဲဂျီယွန်ဘူတာဟောက်ရလားရုတ်တရက်ဇင်ဝူလည်းအမိနဲ့ရိုက်ခန့်လိုက်ရတယ်။ဟာငါဒါအဲ့မှာဖိုင်နယ်ဘော့စ်ဖြစ်တဲ့မွေကြီးခတ်စားကရောက်လာခဲ့တယ်။ငါဒါကိုသူရဲ့ကြီးခုနေကဖြုတ်မအောင်မဟုတ်ဘူး။လာတိုက်လို့ဒါနဲ့တားနေရကဒီကအကာအကွယ်တွေကိုအနိုင်အအောင်လှုပ်ရမယ်။လာကိုက်လို့ပြေးနေရပြီးအမိနဲ့ရိုက်လိုက်လို့လွင့်ထွက်သွားခဲ့တယ်။ရှင်ထဲမှာပါလိုက်တိုက်နေပြီးအပေါ်ကိုယောက်တော့ထက်ခက်လိုက်ရှင်နဲ့ရထားနဲ့ကင်ပေါက်လို့ပြေးရပြန်တယ်။ ငါကအာနေနေတုန်းပဲဘယ်တော့မှတန်မာမာလဲဒီလိုဘွားကနေလွမြောက်ဖို့ပေါ့ရှောင်းနေရင်းနဲ့အယိုက်ခံလိုက်ရပြီအပိခခံလိုက်ရကအာနေလွန့်လို့အထင်သေးခံရတာဂျင်ဝူလည်းလမ်းမိုးနိုင်စွမ်းရှိရင်ဩစာလွန့်အောင်လုပ်နိုင်တယ်အာနေလည်းကြောက်ရွံ့ပြီးအရှုံးပေးရတယ်အထင်သေးခံရတယ်ပညာရှိတောင်တန်မာနဲ့သူရှိမှအာနေလူသစ္စာဖောက်ခံရမှာဂျင်ဝူလည်းမွေဘခုံတိုက်ရှင်နဲ့အယိုက်ခံလိုက်ရပြီငါတန်မာလာမှဖြစ်မယ်မွေကထတ်တိုက်ခိုက်တယ်အဲ့ဒီအကောင့်နဲ့ရှင်ဒီကောင်ကဘာမှမဟုတ်ဘူးမွေအပေါ်ခုံတက်ပြီးဖက်လိုက်ကပြင့်လိုက်လို့အတင်းယုံတော့တယ် ဒီမှာန <t ut lak> ိုးရန <t ut lak> ာကျင်းဝလျှိထသွားပြီမြဲအသေးနှစ်နေလို့မွေလွတ်တွန့်နေနေတယ်ဆက်ပြီးပြင်မယ်နောက်ဆုံးတော့မွေကြီးလဲလစ်သွားပြီကျင်းဝလဲ level တွေတိုးနေကာငါရမ်းစမ်းနေပါလားဒီကောင်းကြောင်းလက်နောက်ကောင်းနေတောင်ရလာတာပဲ က um ျေ <S <s enfin ာင် Boy းတိရတယ်အတွေးကိုခမ်းချောက်စီနေအစွမ်းပြပါပါရယ်။မွေစိတ်လည်းရသွားခဲတယ်။ဒီယောက်ကြထားလန်းလည်းအရှင်လိုက်ပြန်ဖြစ်သွားခဲတယ်။ဂျင်ဝူလည်းဘူတာကနေပြန်ထွက်လာပြီးဘာတူလဲကွာ။ဒါနဲ့မင်းကဟန်တာလား။ sorry နော်အကင်းဖြစ်တဲ့နေရာကိုခေါ်သွားမယ်။အပြစ်မမွစရီတောင်းချင်နေတာလား။အကောင်လုံးဒီဘါကိုရှင်းပြီးပြီး။ကောင်ဂျီပဲကျန်တော့တယ်။ငါခန်းစားနေနိုင်ပြီ။ boss အကောင်ကြီးကိုပေါ့။လမ်းမှာမှတော့ဟန်တာကြီးကမွစကိုခုခံနေပြီးဂျယ်ရီကတော့လုံချုံကြီးယူပေးထားတယ်။တခိုက်သမားတွေကဘလုံးနေတာလေ။ဒီကောင်ကြီးကကျန်လို့နေ။ဂျင်ဝူလည်းဒီအဖွဲကတင်ဝှအားနေတယ်။ အစစ်နဲ့နိုင်လွန်းနေ။အီစင်၈ရောက်နဲ့ဒီစင်၁ရောက်တော့ပဲပါလိုက်မယ်။ကုတိုင်သမားတွေကတော့ဒီစင်၂ရောက်နဲ့ကုတွေကဖျက်ကြပလတ်ကျနေတဲ့ဂျူဟဲကိုတွေ့သွားပြီ။ငါပဲကျန်လိုက်ရတော့မလား။ဒီမွန်စတာကခုနက account ထဲတောင်အားနေတယ်။ဒီကောင်ကိုအနိုင်ယူရမယ်။ဒါနဲ့လမ်းပေါက်လိုက်တာမွန်စတာလည်းတစ်ခါလေးလစ်သွားခဲ့တယ်။ခုနကတော့ငါတို့ဝိုင်းထားတာတောင်ဘာမှမဖြစ်တဲ့ကောင်ကဘလို့လို့ပြီးလဲသွားတာလေ။ဒါနဲ့အဲ့ဒီသားကရောဘသူဟာလဲ။အကိုအဲ့သားကဘသူပြစ်လိုက်တာလေ။ ကနာကဟန်တာပဲဟာမရှိတော့ဘူးဂျင်ဝူကတော့တစ်ခါတည်းခီသွားလိုက်မယ်လို့မထင်ထားဘူးထပ်သွားခဲ့တယ်အဲ့အရာကိုဂျိုဟဲက쫓သွားပြီးဂျင်ဝူကြီးစေုံပါတော့ဂျင်ဝူကိုနတ်စမလေးတွေကဝိုင်းကြိုက်နေကြပြီးဂျင်ဝူကတော့လျှင်ငန်းလေးလှုပ်လို့မျက်သားလေးတောင်ပေါ်နေပြီပဲဖြစ်တယ်ခွင့်ပြုပါအောင်ဟင်တောင်းပန်ပါရယ်တောင်းပန်ပါရယ်နော်တောင်းလိုက်တာဒီအစင်မှာအလောက်မိုက်တဲ့ပုံရိပ်ရှိနေခဲ့တာလားဒီနေ့ကစေုံစင်မှာဆိုတော့အစင်ပြည့်ရယ်လားမမတီပြုစုလို့ကောင်းနေပါပြီကျေးဇူးပါတော့ဟိုလေဖုန်းနံပါတ်ပေးလို့ရမလားစိတ်ထဲမထားဘူးဆိုရင်ပေါ့ စစ်စစ်ထားတာတွေကိုပုတ်ပေးမလို့ထင်တယ်တီဗီမှာတော့ S Assassin Hunter ဘယုံဟူကိုအင်တာဗျူးနေပြီအဲ့ဒါကိုဂျီနာကကြည်နေကာတောင်းတဖို့လုပ်တော့အကိုကြီးကနုံးနေပြီလားကြာပြီဟာကြွသားလေးကိုတွေးလိုက်တော့အကိုကြီးကလေးကျင်ကန်နေလုံးနေတာလားနည်းနည်းပါအယက်မရှိလာတာပဲကြွသားလေးတွေကလူကြီးဖြစ်ရင်လည်းအယက်ရှိသေးတာပဲပြောရမယ်နော်ဟဲ့တီးဥသွားဦးနေသားရဲဟာမရဘူးထဲ့ထားတို့တော့တက်တာနော်ပြီးတာကိုတော့နောက်မှပဲလုပ်တော့မယ် level 680ရောက်နေက point တွေနဲ့အစွမ်းတွေကိုမြင့်လိုက်တယ် ရှင်ကဖုန်းခေါ်လာလို့ငွေကိုအမြန်လွှဲပေးမှဆိုပြီးတော့ပြောလိုက်ရတယ်။ငါကတန်ပါလာပြီဆိုတော့အခံကားကကိုအစည်းရှာနိုင်မှာပါ။ပတ်စံရှာဖို့ဆိုရင်ရမ်မြင့်တဲ့ကိတ်ကိုရှာရမှာဆိုတော့ငါလိုအီအစ်စင် ran ကတော့ဝင်လို့ရမှာတော့မဟုတ်ဘူး။ ran မြင့်လာရင်လည်းအောင်နောက်တော့မှာငါလို level တက်ပြီးကျန်လာတဲ့ hunter solar ကမရှိသေးဘူးလေ။အဲ့လိုကျန်လာရင်ငါက media တွေကခေါင်းဆားတော့မှာ။ဒီအစွမ်းလေးကိုတိတ်ချမသိရခင်အထိကိုပါတာ၊ကွဲကော်လို့ရရင်အဆင်ပြေနေပြီ။အဲ့နောက်မှာတော့သူ့ကိုလာခေါ်တဲ့အလုတ်ကိုပြေးသွားတာမရှင်မှာပြီးသွားခဲ့တယ်။ 환소네ต누가뚜의앞에내못샙비비.나로가시런케이태고웬마몰로웬맷투6ယောက်마도외라고시런네.민가딱카이맷투뭐ဟုတ်တော့웬쌍가원나담매ပြီးမယ်နော်.시런4ယောက်네디런2ယောက်ပေါ့.အထုတ်တွေ대ပင်းနော်.힐라မပါပဲနဲ့ဝင်မလို့လား?ကိုပိုင်အဖွဲ့တွေမှာက힐라ခေါ်ဖို့ခက်တယ်လေ.나로가힐라မပါပဲနဲ့쟁နေကြ.ဒါဆိုရင်파이터딜배씩တဲ့အဖွဲ့ပေါ့.လက်မှတ်ထုတ်ပေးအောင်နော်.ဒီ대마ဖြစ်တဲ့계사들이고따외면อยู่ဘူးဆိုပဲ.ထူ비ပေးလိုက်တယ်။ကျွန်တော်က쇼진호어택가23디런헌터ပါ. Biran အသုံးဆောင်တွေကတော့ share ပဲ boss တွေထင်နေစိတ်ဝပူနေကျွန်တော်ကြွက်ကြပြပါမယ်တွားကြဆိုသူတို့လက်ဂိတ်ထဲကိုယောက်တော့ဒါက siran ရောဟုတ်ရဲ့လားစစ်စေးရေးသမားတွေကနှစ်ခါတောင်တီးပြထားမှာတော့ siran ပေါ်กว่าဂိတ်အချွဲစာကိစ္စမရှိဘူးแท้ကကောင်းတွေကအဓိကပဲ biran ਨੇ အထက်ဆိုရင် glide တွေကတရက်ကင်တွေတာဂျင်ဝူကအကုန်တီးတယ်เนาะဟန်တာဖြစ်တာကြာနေပြီလေငါလည်း siran ဂိတ်ထဲကိုဝင်ဘူးတော့ပထမဆုံးပဲအแท้ကိုယောက်တော့မိထွန်းလိုက်ပြီမောစားတွေလည်းမရှိဘူးဒါကိုမြင်တော့카텐노ဖျားချောင်းကိုတောင်သတိပြန်ရသွားတယ် ကျင့်ဟူတီချနာတွေကိုဂျင်ဟူကဖြေပင်းနေကအပေါက်တွေ ਨਾਲ ျောက်တော့အဲ့တင်ပြင်ကြအင်းဆက်မွန်စတာတွေပဲအကောင်လုံးနဲ့အဲ့တင်ထားလိုက်ကြကအပေါ်မှာပေးရဆိုင်မွန်စတာတွေအများကြီးဆင်းလာလုတက်ခိုက်လိုက်ကြကမွန်ဆားတွေကိုမြှားလိုက်ပြီးမိခင်လိုက်တယ်လူကြီးသားပဲတူတူလောက်တာကြာပြီးတဲ့နဲ့တိုက်တာကတော့ရှေ့ချန်းနေဂျင်ဟူလည်းတက်ပြီးကြွားနေကသူ့ကိုလာတိုက်တဲ့ကောင်ကိုလည်း踢လိုက်တယ်အကောင်ရှင်းလိုက်ပြီးကောင်းတယ်ပြီးသွားပြီပဲ ကျွတ်သ so, ေ Ma းတယ်ကိုထုတ်ဖို so, back, ့လ so, ုပ်န e ေကြရင်၊အကူညီပေးတာကျေစွပါ။အပေါ်ကနေလာမှဘလို့လုပ်သိတာလဲ။ခန်းစားမိတာပါ။တော်လိုက်တာဗျာ။တို့ရဲထိုင်ရတဲ့ကိုကြည့်ကြစမ်း။ဒါတန်ရမဟုတ်ဘူး။အကုံအကိုက်ခံထားရတဲ့ဒီကြီးပဲ။တချမွစားဒီနဲ့နေမြေလူထားတာလားမသိဘူး။ကြည့်ရတာပူကျမ်းတဲ့မွစားတကောင်ရှိနေနိုင်တယ်။ဂျင်းဟိုမင်းရဲ့မွစုံတွေကစည်းကြည့်ရမလား။ဟုတ်တယ်။ပရမအောင်မရှင်မို့လို့အဖေကကောင်းနာတွေကိုပွဲပေးလိုက်တာ။ဟိုဘဲဒီကိုတိတိထားဘူရို။တို့လူလဲကူရင်းမှာမွစားဒီကိုလိုက်ရှာနေကြကအထုတ်ကြည့်ရတဲ့ရတာကပင်ပန်းမှာပေါ့။မလေးပါဘူး။မတိုက်ဘဲနဲ့ပဆက်ရတာကပူကောင်းတယ်လေ။တအားကောင်းလို့နေတာကတော့မသိ nga စ hilale ma paw dar khu khu do lwe ni bi mon sa ri a kaun long ka dan ya ri ne be boss do shi lei me ni au mi thon lai a ma pe ngu myin ni go twei lai ya bi set twar do crystal ri a mya chi go twei lai ya ga bai yi le chin nat ni khe de jin wu min sa chouk go pya ba la jin wu ye sa chouk ka pisi ye pai san mu be ba da crystal ka shay kha ma hout do we su go shi auk sa khwa ya ma paw no da bo kwa da be me di kaung go yin shin ya au me boss ko ti lai yan gate ka pe twar do ma so do tu ma te khe ma crystal ri go thot ma phit me boss ka a pyo ni lu to de de tu bu pisi ri yo ဒီလောက်များမဲ့မဲ့မတီးလို့ကားပေါ်မှာထခဲ့တယ်တောင်းမှန်ပါတယ်နှစ်ယောက်ဒီမခနှိခဲပါလားပစ္စည်းသွားယူလိုက်အောင်မယ်နောက်နေတာလားအေးဆေးပါဘော့စ်ကအိပ်ပျော်နေတာကိုစိတ်မပူနဲ့ပစ္စည်းတွေယူပြီးပြန်လာခဲ့မယ်စီကန့်တွေအကြဆိုရင်စီရွန်းကလူရှင်းရောက်လူတယ်အဆက်ကငါတို့မပိုင်ရင်ထောက်ရောက်ပဲရှိတယ်သူတို့ကစီရွန်းတွေမှာတိုက်ခိုက်နေကြပေါ့လူပြေးဖို့ဆိုရင်ပုံမှန်လူကရှိနေရမှာပဲအပြင်းရောက်တော့ဟဲ့အောင်ဒိတ်ကိုပိတ်လိုက်တော့ဝင်ပေါက်ကိုပိတ်လိုက်ကတဆဖောက်သွားပြီးထင်တဲ့အတိုင်းပဲဂျင်ဝူလည်းသူ့ကိုအရှင်ကမစ္စတာဆောင်တတိပေးခဲ့မှုတာကိုသတိရသွားပြီးဂျင်ဟိုကတော့တင်းနေခဲ့တယ် ကစာချ <noise> ုပ်အကြောင်းကိုပြောပြလိုက်လို့လားမဟုတ်တော့ဘူးတခုခုမှားတာနဲ့အしょခံရမှာ boss လည်းဆင်းလာပြီတိုက်ခိုက်ဖို့လုပ်နေကတခြားပေါက်နေကနေတော့ထွက်လို့ရမှာပါ siren boss နဲ့ iran hunter ကတော့ဟုတ်နေပြီပဲဂျင်းဟူနောက်ဆုတ်လိုက်ဒီကောင်းကောင်ကရှင်းလိုက်မယ် လက်နဲ့ထုတ်ပြီးရှက်တီပိုလုပ်လိုက်တယ်အပြင်ကိုဟွမ်းလို့ရောက်တော့ဘာလို့တမတက်လိုက်တာလဲပင့်ကူနိုးသွားရင်ခရစ်စတယ်ကိုဘလို့တဲ့ထုတ်မလဲတိုက်ပွဲအတွက်ကြောင့်မရှိတဲ့ကောင်တွေကဘော့စ်ကိုနိုင်မှာမဟုတ်ဘူးအဲ့တော့ပင့်ကူတွေကအဘဲဒီကိုစားပြီးထိုက်အိပြတော်ရင်ခရစ်စတယ်ကိုတဲ့ထုတ်မယ်ဂူအပေါက်ကအပေါက်ကနေအခုဆင်းလို့ရတယ်တကယ်လို့ပင့်ကူကမအီသေးလို့ခရစ်စတယ်ကိုတဲ့လို့မရရင်ဂျင်ဝူရဲ့ပစ္စည်းတွေကိုចောင်းစားရမယ်ဘဲဘော့ဆီရဲ့တားလဲဆိုတာကိုရှာအောင်မယ်စောက်ပွားကောင်ကတော့ဂီတော့မှာလေဂူထဲမှာတော့ဂျင်ဝူလဲငါကအာနေနေတော့မယ်ဂါရှယ်ဆိုင်ခဲတဲ့ဘော့စ်တွေထက်တောင်ဒီကောင်ကပိုချမ်းလောက်တယ်ဒါပေမဲ့ကြောက်မနေဘူးဂါရှယ်ချမ်းလာတာဆိုတော့စီရာ ပော့ကိုပါတိနိုင်ပါပါပြေးကျုံလိုက်ကဘယ်လိုက်ရအောင်တစ်ဖက်မှာတော့ဟန်တာဩကရကူလည်းအစီဝေးတွေလုံနေရလို့ပြင်ပနေပြီပဲဝူးချင်းကတော့သူတို့တော့ဘွဲတော့ဆင်နယ်ပေးဖို့တောင်းဆိုလိုက်တယ်လစ်စင်ငံထဲကိုရောက်တော့ဂိုးကအေးစိခုခံနေပြီးပြန် throw လိုက်တော့နောက်တော့သွားခဲ့တယ် အစင်ပြည့်ရလားဟုတ်အုတ်ကြီးကကြမ်းလိုက်တာအရှင်ကားနဲ့ရှင်ဘာမှမဟုတ်ပါဘူးကွာဝူချင်းလည်းကောင်းပါရဲ့ဟာဟန်တာရဲ့ခွန်အားတွေကိုထင်မကြီးနဲ့ရုံနဲ့စိတ်ပိုင်းဆိုင်ရလေးခြင်းကံတွေကမှအဓိကပဲအထူးသဖြင့်ဂူတွေရောက်သွားရင်ပေါ့အဲ့မှာဆာဝူတွေကိုတွေးရမှာလေဂျင်ဝူကတော့ပြေးနေရပြီခြေတော်တွေကိုတိုက်ခိုက်ပေးမယ်ဘာမှမဖြစ်လို့ခြေတိုက်နေကဂျင်ဟူကတော့သူကအီရန်မဟုတ်ဘူးမဟုတ်မှလွဲရောရန်တူကြီးများလား တချို့ကတည်းကမင်းရန်နေမှာပဲနေကြတာအဲ့လိုလူမျိုးတွေကလူတက်ရတာကိုကြိုက်တဲ့ကောင်တွေပဲအမလေးငါမားပြီခနာကူကမာလို့တိုက်ခတ်ရတာကအဆင်မပြေဘူးလူလဲပင်ပန်းနေပြီအဲ့တော့မြန်မြန်ရှင်းပြရမယ်ဒါကြီးကစောင်းတဲ့ shop ပြရမယ်ပင်ကူကအစိမ့်နဲ့ပြုတ်လူရှောင်းလိုက်ရပြီအစစ်နဲ့ခနာကူမွာတာကတော့ဟုတ်နေပြီသူလဲအမြန်စပယ်နဲ့ဝင်ကျုံပေးမယ်မရလို့ ဆရာတက်ခိုက်လိုက်တယ်။ညံချက်ပဲသူဘလူတက်ခိုက်နေတာလဲ။ဂျင်ဝူလည်းအမြန်စပယ်နဲ့ပတ်တိုက်နေတော့အပြည့်သွားလို့အတီးခန့်လိုက်ရတယ်။ပင်ကူကဖိတက်ပုလှုပ်တော့ပြန်ကောင်းတဲ့စပယ်သုံးပြီးပြေးတယ်။ဂျင်ဝူရေဂျင်ဝူလည်းအာအပြည့်နဲ့ဝင်ထိုးလိုက်ကာ။အစိုက်တွေမှာထည့်ထိုးလိုက်လို့ပင်ကူလည်းလစ်သွားခဲ့တယ်။ boss ကိုနိုင်သွားလို့လည်းပဲတက်သွားပြီမယုံနိုင်ဘူးတောက်ထဲ boss ကိုအနိုင်ယူလိုက်နိုင်တယ်အဲဘဲက rank 2ပဲဒါကဘလောက်ရမှလဲအကိုကြီးတက်ခုတူပြီးမယ်နော်ခြေတော်အကိုကြီးနားအောင်လေဒီကောင်စီးကွက်သွားတာလားဟာအတတ်ရှင်းနေတော့မယ့်ဟေးဟွာနုအဖက်လည်းပြန်ရောက်လာပြီအမွေ送နေဆိုရင်တော့ सीran boss ကိုနိုင်တော့မှာပါအကိုကြီးမလုပ်မလဲအစီစဉ်တိုင်းပဲဂျင်းဟိုမင်းရဲ့အချောင်းကိုစုံစမ်းလိုက်တော့မှမင်းကယူချင်းဆက်လို့ရဥ်္ဂတာယူမြောင်ဟန်ရဲ့တားဖြစ်နေတယ် မင်းကိုခွင့်ရပေးမယ်ဂျင်ဝူကိုရှင်းလိုက်ငါတို့ကစောက်ပေါတိကိုလျှော့ပြီးဝေဆုယူနေတာကငါတို့လုံးနေကြပဲမင်းငါတို့အဖွဲ့အထက်ကိုဝင်ရင်အသက်ချမ်းသာပေးမယ်ဟွမ်ကားတော့ဘော့စ်ကိုတက်လိုက်တာကဂျင်ဟူလိုထင်နေပြီညင်ရင်တပြောင်းလုံးခိမယ်ဘာရီတောက်နေတာလဲဒီမှာဖြစ်တာတွေကိုအပြစ်မှဘာမှမသိဘူးဟာလောက်လိုက်တော့ဂျင်ဟူကတော့ဂျင်ဝူကိုကခွဲဖို့ရွှေလိုက်ကဘလို့လုံးမလဲရှင်းလိုက်တော့မင်းတို့ရေလူတော်တပူရဲ့လားဂျင်ဝူစီဟွမ်တို့ချောက်လုံးကိုတက်ရမယ်ဆိုပြီးစာရောက်လာကအဲ့မှာဂျင်ဝူလည်းအတိုက်ခံလိုက်ရတယ်ခြေသွားပြီလေ ဂျင်ဝူလည်းအတ္တမဆောင်သူပဲရှင်တမ်မက်ဒီညံမှာငါဘာလို့လောက်ပြီးလစ်သွားပြန်တာလဲဟာလူမတက်ရင်နှလုံးရပ်သိမယ်တဲ့အတ္တဆိုရင်ငါ့ကိုမသိစေချင်သေးဘူးတိုက်ဆိုင်တာလည်းမဟုတ်ဘူးဒီစနစ်ကငါ့ကိုလိုအပ်နေတာဂျင်ဝူထားလာလို့အံ့ဩနေကြတာသူတက်ရှင်နေသေးတယ်ငါသိပြီစနစ်ကငါ့ကိုတုံချနေတာငါလည်းပြန်တုံချနေတယ် ဘလို့လုံးမနိုင်ပါလေအာနေချင်းအကုန်လူခံရပါလေနားနယ်သားပဲအာနေဆုံးမှုဆိုးလေးကမင်းတို့ကဟန်တာဆိုရင်အမဲလိုက်ခံရဖို့အသင့်ဖြစ်နေရမယ်ယောက်ဖမင်းကအချိန်ဒီကိုနားမလဲတဲ့ပုံပဲမင်းတို့အီရန်ကဘာလို့နိုင်ပါလေဂျင်ဝူလဲရှော့ပေးလိုက်တယ် ဟာဗျာချင်းကနေကသူ့မှာဓာရှိနေတာလေမဖြစ်နိုင်တာသူပေါက်လိုက်တာမှန်ပြီမဲ့ဂျွံသေးကဒီရန့်လေအီရန့်ကဘလိုတက်လိုက်တာလဲငါလူတက်လိုက်ပြီးအတက်ရင်တိမ်မကငါပဲအတက်မဆုံသူပဲတက်ရှင်မယ်ဝန်တိုက်တာကိုအေးစိခုခံပြီးတောက်ပြီးတော့ရှော့လိုက်တယ်အစွမ်းနဲ့ဖြစ်ဖို့လို့တော့ရှောင်းမီတီးလိုက်တယ် Boss น่ะတိုက်လုံးကထထောင်ပူချမ်းနေတယ်။ဟာငါသားပောက်တွေကိုခဏလေးနဲ့ရှင်းပြလိုက်တာပဲ။ Boss ကိုတတ်လိုက်တာမင်းမလား။ငါကစီရွန်းဆိုပေမဲ့သူတော့မတူဘူး။အစွမ်းကိုမြင့်လိုက်က။တိုက်ခိုက်ထားရတော့ပင်မနေလောက်ပြီ။ငါ body ကတန့်လုံးမာတယ်။ तू ကဒါကုမိခုံနေရတာပြီးခုတ်တော့ क्व န်ခမ ्या ကတန့်မာတယ်။ဒါပေမဲ့ကျွန်တော်ကအမြဲတိုးတက်နေတာလေ။ ငါကူလဲချလိုက်တာပဲဒီကောင်ကအီရန်မဟုတ်ဘူးကျွန်တော်ကမတက်ပါနဲ့တက်ချမ်းတာပေးပါရှိလားကုန်ပေးပါမယ်တုတ်ကူတက်ဖို့သုံးခါတောင်လုတ်ခဲတယ်နော်ဒါတောင်မတက်ဘူးလားပြောနေသေးတယ်ဒီကောင်လည်းလွတ်မဲ့လို့ထင်နေတာလားဂူထဲမှာဖြစ်ပြတတ်တာကိုဘယ်သူမှမသိဘူးဆိုခင်မရပဲပြောခဲ့တာလေမေးပေးငါကူကလစ်သွားခဲတယ် ဂျင်ဝူလဲလန့်နေကဘော့စ်သေးသွားလို့ဂူလဲဆက်နေမျက်စိလာခဲတယ်အပြင်ကိုရောက်တော့စီရက်ဟန်တာကြီးအကုန်ပြောက်သွားပြီတတ်ရှင်းနာကဒီနေအီရှက်လက်ထဲကထားကမာယာကွန်မတီကထုတ်တဲ့သားမလားဟုတ်ပါတယ်ဂျင်ဝူလဲဆူရထတာကို၁မိနစ်အတွင်းစွမ်းရီအလုံး50ကုန်လုံးတို့တာကိုယူလိုက်တယ်နင်ကဘော့စ်ကိုတိုက်နေတုန်းအီရန်ကပုံနေတာမလားစစ်စေးတာပြီးပြီနော်အကိုကြီးဂျေဆူပါမိုးရွာလာတော့တော်သေးတယ်တကုတ်ထီးဥခိုင်းလိုက်တာဟန်တာထာနာချုပ်မှာတော့ဒီအားကိုကြည့်ပါအောင်စီရက်ကူတဲ့ကထွက်လာတဲ့သူတွေကဒီနေအီရန်တွေပါထွက်ပြလာလာနေမှာပေါ့ဘော့စ်ကိုတက်ပြီးထွက်လာတာပါ ဒီရဲဟန်တာရဲ့လက်နက်တွေကအ යන් စီကြီးပြီးကောင်းရုံနေလို့ပါမတင်ကြရင်ထပ်ဆုံဆန်းလိုက်လေနောက်ထပ်လွတ်လာတဲ့အီရန်ကဟိုတဟောက်ကလွတ်လာတဲ့စောင့်ခြင်းဝဖြစ်နေလို့ပါနောက်ပြီးတေသွားတဲ့တယောက်ကဟွမ်းတုံဆက်ပါဒုံစုရအကိုဆိုတော့အအောင်နောက်ပြီးဂျင်ဝူလဲအိမ်ပြန်ရောက်တော့သူညမအတွက်ကြက်ကြော်တွေဝယ်လာလို့ဆွဲလိုက်ကြကားဒံရမရခဲ့တော့ဆူရခိုက်တယ်မလားဂျင်ဝူလဲကူထဲမှာဟွမ်နိုးဘက်ကိုဖြုတ်လိုက်တော့ပြန်တွင်းနေမိပြီးငါမတွေ့ဝေခဲ့ဘူးအရှင်ကငါဆိုရင်ပြေးမှာ level တက်လာလို့တတိဒီပါတိုးလာတာလားဒါပေမဲ့သူတို့တွေကလူသားတွေအကိုကြီးနေမကောင်းဘူးလားကောင်းပါတယ် ခုကမိသားစုနဲ့တာမမိုးအတွက်ပဲသိလုံးမဖြစ်တော့ဘူးဘီယာကက်လိုက်တာစစ်စတန်က BI effect ကိုဖယ်ရှားပစ်လိုက်တယ်သူလည်း BI ကိုယူပြီးအခန်းထဲကိုလှည့်သွားတယ်အခန်းထဲမှာ BI ထိုင်ကင်နေပြီးစစ်စတန်က BI ရဲ့တပ်ယောက်မှုတွေကိုဖျက်လိုက်တာပဲကျဲမရှိနေအသက်ရှိခြင်းနဲ့ခနာကိုတည်းမှရှိတဲ့စိတ်တွေကိုဖြည့်ပေးနေတာပဲဒါကအရှင်ကူနဲ့ဝင်းတုံးကရခဲ့တာပဲအဲတုံးကဆုံချုံသွားတဲ့ခြေလက်တွေပြန်ပေါက်လာတာကတီဟာကြောင့်လားဒါမှမဟုတ်ဒါတွေဂျန်နေသေးတာပဲဂျင်ဝူအပြောင်းတော်တော်သူကြီးမကဂျင်ဟူစီကလည်းဖုန်းလာကြောင်ပြောရင်းနဲ့ ပြရီကို찌တာဖို့တွေပြလိုက်တယ်။အဲနောက်မှာတော့ကဖေးဆိုင်မှာတွေ့ကြပြီးချင်းဟိုကသူနဲ့တူတူလှုပ်လှုပ်ဖို့ပြောတော့ထပြန့်ဖို့လုပ်နေလို့ပြောတာကခဏနားထောင်မိဖို့တောက်မှလိုက်တယ်။ကျွန်တော်က Guild Master License ကိုရချင်တယ်။အဲ့လိုလှုပ်လှုပ်ဖို့ဆိုရင်အနည်းဆုံးအကြိမ်၅၀လောက်ဂူအောင်ပူရဟန်တာဖြစ်မှရမှာ။အခုမှတစ်ခါပဲဝင်ဘူးသေးတယ်။အဖြစ်ကုမ္ပဏီကိုဆက်ခံဖို့လိမ့်လာထားပါရတယ်။ Guild Master ဖြစ်ဖို့ကကုမ္ပဏီတွက်ပါ။အဲ့ဒါဆိုရင် membership ကထောင်းနိုင်တာပေါ့။ဟုတ်ပါရဲ့။ဂူထဲမှာက Sharp Crystal တွေအများကြီးရှိတယ်။ မစတာတွေအလောင်းနဲ့လက်နက်တွေကိုထုတ်ကြရတယ်ကြောရရင်구래ကဟာရီကငွေဖြစ်လာနိုင်တယ်အဲ့တော့ကိုပိုင်ဟန်တာတွေနဲ့구래ကပစ္စည်းတွေကိုယူမယ်ပေါ့ဟုတ်တယ်အဖေက guild master ကို extra hunter ကိုခန့်တာပြီးဒုတိယကိုတော့ကျွန်တော်အခုကိုခန့်ထားခြင်းနဲ့ guild ကိုလုပ်ငန်းတစ်ခုအနေနဲ့လုံးမှာပါ extra hunter တွေကတနိုင်ငံလုံးမှာခဏယောက်ပဲရှိတာနော်အဲ့ထက်ကတယောက်ကပြင်ဆင်ယူသွားပြီးတခြားကခေါ်မယ်ဆိုရင်တော့မလွတ်တာကောင်းတယ်ကျွန်တော်အခုက guild master မဖြစ်လာနိုင်ဘူးအဲ့တော့မင်းကအတွေ့အကြုံယူပြီး guild master ဖြစ်အောင်လုပ်မယ်ပေါ့ခြင်းဦးလည်းအစွမ်းရှင် show ပြီးတော့မရှင်နေလုနေတာဆိုတော့အတိလိုမှာပဲ كور နာသိမ်းမကွာတဲ့ hunter တွေကိုခေါ်ပြီးမရှင်လုပ်တာကပို့ဆင်ပြနေနိုင်တယ် ဂျင်ဝကအ ਨੇ စုံ B run တော့ရှိမယ်။ဒါက kill youngan လုံးမဲ့အဆောက်အုံလို့အခုဆိုရင်တန်း30လောက်တန်ပါတယ်။ဂျင်ဝအတွက်ပါ siren mission 14ခုအတွက်ပဲတန်း30တောင်အရှင်တော့ငါဆိုရင်တော့ချက်ချင်းလက်ခံလိုက်ပါငါကိုတိုင်း level တင်နိုင်ပြီဆိုတော့ sprint ထပ်တောင်ပုံမြင့်လာနိုင်တယ်။အဲ့ကျရင်တန်း30ကဘာမှမဟုတ်တော့ဘူး။နောက်ပြီးငါအချောင်းကိုတေချာမသိသေးတဲ့လူနဲ့လည်းအဖက်မဖွဲခြင်းဘူး sorry ပါ။ခဏလေးအလုတ်ကိုလက်ခံရင်ဂျင်ဝအချောင်းကိုရှိုးထားပေးပါမယ်။ဂျင်ဝလည်းထသွားခဲ့တယ်။တစ်ဖက်မှာတော့ဒုံစုလည်းငါကိုတတ်ခံလိုက်ရပြီ။ ဒုတိယံပါဖြစ်မလဲဟန်တာရေးပြမှုကိုတမ်းမြှောက်ထားတဲ့နိုင်ငံမှာဆိုရင်တော့အပြစ်ဒဏ်ချခံရမှာဆိုပေမဲ့ဥရေမရှိတဲ့နိုင်ငံမှာဆိုရင်တော့ကိုယ့်နိုင်ငံကိုပြန်လွဲခံရပြီးအေးအေးဥခံရမှာပါအစိုးရအပေါ်မှာမူတည်တာပေါ့ငှားချင်ကိုညှိပြီးအခုတော့အလုတ်ချိန်နေပြိနေပါတယ်အဲ့ဒါဆိုရင်ခဏနေအတွက်အချိန်ကိုရှင်းထားပြီးပါဒီ Red Hunter Jinwu Iron Hunter Jinwu အဲ့ချိန်ထိမင်းတို့သက်ရှင်နေအောင်နော်မင်းနဲ့ချတော့ Jinwu တို့မောင်နှမတွေလည်းအပြေးလေးစနေကြက Jinwu ကတော့လုံရမှာပြီးသွားတာတော့မှအပေါ်ထပ်ထုတ်လိုက်ပြီးသူ့ရတော့ကံကောင်းတဲ့ box ကိုရွှေ့လိုက်တဲ့ အဲ့မှာတော့ချောင်းထက်ရလိုက်ပြီးနဆူရဲတိုင်းရတော့ပဲ ESRANGG အဲ့မှာဂျော့ကအလုံးကုံပြောက်တဲ့မော်ဆင်းကြီးရှိတယ်ညာရောက်တော့ချင်းဝူလည်းအတက်ကဲမော်ဆင်းကြီးသားဂျော့ကအကုန်လုံးကိုပြောက်กินရင်သူ့အမိတွေကုသပြဖို့တွင်းနေခဲ့တယ်အဲ့နောက်မှာတော့ချင်းဝူလည်းခဲကိုဖွင့်လိုက်ပြီးတကားပေါ်လာတော့အထက်ကဝင်သွားခဲ့တယ်အဲ့မှာမီးလောင်နေတဲ့မြို့ကိုတွေးလိုက်ရပြီးအစင်မပြေးရင်ဒီချောက်တော့နဲ့အပြင်ကိုထွက်ရမယ်အဲ့မှာ Monster ကြီးထွက်လာတော့ဒိုင်းရဲ့အစွမ်းကိုမြှင့်လိုက်ပြီးပြေးကျုံတယ် တမ်းမိ့မထီပါလားတော့ထအစွမ်းနေတက်ခိုင်းလိုက်ပေမဲ့မထီရောက်ပဲဖြစ်သွားကဒ <ibly>. ါနဲ <tirar online> ့ပြေးထိုးတယ်ဒါဗျမဘာမှမဖြစ်လို့ကျွန်းထိုးလိုက်တယ်ဂျင်ဝူလဲအကိုက်ခန်လိုက်ရပြီးနင်းခန်လိုက်ရလို့သွေးတွေများကြီးယိုသွာခဲ့တယ်ဟာသွေးကတော့မပုံမွက်ကျန်တော့တယ် Monster လဲသွေးရစွမ်းနေကို၃မိနစ်စာ၁၀၀အရိုင်ကောင်းတို့မြင်တင်လိုက်ပြီးဖြိုက်လိုက်တာကြောင့်တွက်နေသွာခဲ့တယ်ပြန်ကောင်းတဲ့စပယ်ကို၃မိနစ်ပြန်တိုက်ခိုင်းပေးမယ်ဘာမှမဖြစ်ပဲနဲ့သူ့ကိုစရိုက်ပြန်ကြွေးတယ် ဂျင်ဝူလဲ3000ရိုက်နိုင်တော့မှကျန်တော့လို့ damage က5000ကျန်တော့ထိတိုးသွားခဲ့တယ်။အမတ်တို့နဲ့လည်းပဲကျန်တော့လို့သူ့ဆွဲမကုံခင်အထိ3မိနစ်ကိုတောက်ခံမှဖြစ်မယ်။တောက်တော့ကို၃လိုက်ရမလား။မွန်ဆာကြောင့်300ရပဲဖြစ်သွားခဲ့တယ်။ဂျင်ဝူလဲပြေးပုန်းလိုက်ရကသွေးဝယ်ဖြေးလိုက်တယ်။ပြီးတော့အစိဘဝတောက်လိုက်ကပလင်းအသံကြောင့်မွန်ဆာလည်းယောက်လာခဲ့တယ်။3မိနစ်ပြည့်ရချိန်မှာတော့မွန်ဆာရဲ့အစွမ်းတွေကုန်သွားပြီ။အဲ့ဒီချိန်ကြမှဂျင်ဝူလဲမိမိပြီးပြောင်းကျုံးနေ။ အဲ့မအကိုက်ခံရအောင <laughs> ်လို့တားထားပေးမယ်အကိုက်ခံလဲရလို့တူးတေးရပဲကျန်တော့တယ်တော့ပြင်မဲ့ဂျင်ကအရှုံးမပေးပဲပြန်တိုက်နိုင်လို့မွန်စတာလည်းလှဲထားခဲ့တယ် ခင်နိုင်သွားလို့တံယာရီပြန်ကောင်းသွားပြီပေါက်နဲ့တခြားဆူတွေကိုပါချလိုက်တယ်ဟော်ဆင်းရင်ဖြော်နီးကိုပါချလိုက်ပြီးလက်ရှိအဆင့်နဲ့ခြေလိုက်ထက်ကိုဝင်ရင်တန်းလက်မှာ အဲ့တော့တိတ်မစခင်မှာပြန်လာခဲ့မယ်။တေချပေါ့။ဂျင်ဟူလဲဆေးရုံမှာသူ့ရဲ့အမေကို送ပေးနေရင်ဒီဆေးကယောဂအားလုံးကိုပြတ်ကင်းစေတယ်ပေါ့။အဲဆေးသာတကယ်ဆိုရင်အမေရဲ့ယောဂကိုကုလို့ရတော့တယ်။အဲ့ဒါကိုလှုပ်ဖို့တော့ခုလိုပဲမတခုမှမရသေးဘူး။ပစ္စည်းရှိတဲ့နေရာတွေကိုတီးပြီးမှအခုဝင်လိုက်ရင်တန့်လက်မှာပိုတန်မာလာအောင်လုပ်ရမယ်။အဲနောက်မှာတော့ဂျင်ဟူကန်းလန်းကကိုလက်ခံလိုက်တယ်။ဒါပေမဲ့တစ်ခုတော့ရှိတယ်။မတော်တောင်ထဲကျုံးမယ်။ဒါပေမဲ့စီရာကူရဲ့ကိုဝင်ဖို့ဆိုရင်လူရှိအောင်လုပ်ရလေ။တခြားလူတွေကိုခေါ်ထည့်လိုက်မယ်လေ။အနေရများတယ်မလား။အခုအစဉ်ပြေးရင်မရှင်စကိုးခုလုံးကိုအေးဆေးပြီးတယ်။အဲ့ဒါဆိုရင်မင်းဖိလက်ခံမှာပါ။ လို့ရောက်အောင်ပြကျန်တာကိုကျွန်တော်စီစဉ်လိုက်ပါမယ်ဂျင်ဟိုရဲ့အဖေလေဂိတ်တေပေါ်လာတာကဆယ်နေတောင်ကျော်သွားပြီဖြစ်လို့ကပွားကြီးနဲ့အဖကြီးပြောင်းလဲသွားတယ်ငါတို့ကပွားလဲဂူတဲကအရင်းမြစ်တွေသာမရှိရင်ဘမလို့လို့မရတော့ဘူးအဲ့အရာတွေကိုရှူလာပေးနေတာကဟန်တာတွေပဲသူတို့တွေကိုဥစားနေတာကဟန်တာအသင်းဂူတဲကရလာတဲ့ပစ္စည်းတွေကိုအဓိကရှူနေတာကစပွားရေးလုပ်နေတဲ့ဟန်တာကလစ်တွေပဲသူတို့ကအဲ့ဟာတွေနဲ့တော်တော်တောင်ချမ်းသာနေကြပြီအဲ့ထဲမှာမှဟန်တာကလစ် white tiger ကလစ် ripark ကလစ် fake ကလစ်နဲ့ night ကလစ်တွေကဒီနိုင်ငံမှာအင်အားကြီးမှန်းဆုံးပဲသူတို့ကဂူတဲကအစိုးရတွေကိုထိန်းချုပ်နေကြတာ ရှင်မြစ်တွေကအရေးကြီးတယ်လို့ဂလစ်တိတ်လက်ထဲထိပ်မစရချောင်းမရှိဘူး။ငါတို့လိုတိုင်းမျိုးကိုထောက်ပံ့နေတဲ့လူတွေကဒီကိစ္စကိုဂရင်တွေရမယ်။တစ်ဖက်မှာတော့ခြာဟဲအင်းလန်အပြေးလေးချင်းနေပြီးအနာယူတော့။ချူချင်းဆောက်လို့ရေကသူ့ရဲ့ဂလစ်ထဲကိုပာဝင်လာဖို့အတွက်ကန့်လန့်လိုက်တယ်။ပန်းဆန်ထဲမှာဂျင်ဦးလေးလေးချင်းကလုံနေပြီးလှုပ်အပ်မရှင်မရှိတော့ဘူးပေါ့။စုရတော့မဲဖြစ်နေခဲ့တယ်။ငါလိုက်ပဲတွေကအများကြီးတက်လာတော့၃ပတ်လောက်တက်ရင်တိမ်တိတာတော့ဘူး။ level မြန်မြန်တက်မှဖြစ်မယ်။ ကျေဟူနဲ့လေစီရကူထဲကိုဝင်ရအောင်မယ်ရုတ်တရက် message ဝင်လာတော့디ရန်ကိတ်ထဲကိုဝင်ဖို့အတွက် Hunter Association ကခေါ်ထားတာဖြစ်နေကညင်လိုက်ရမလားမထူဘူးသွားမယ်ကွာ ကျင့်แทမှာပဲအရှင်ဟန်တာဟောင်းနေစီကိုလေမက်ဆေ့ချ်ထိပို့ပြီးဒိရန်းကိတ်မှာတာဝန်ထမ်းဆောင်ဖို့အတွက်ခေါ်ထားလိုက်တယ်။ရက်နှစ်ရောက်တော့ရုံဟူလေချွန်ချုံအင်းကိုတင်းနေပြီးအင်တာဗျူးတွေကိုဘာလို့ငားစီကိုလွတ်လိုက်တာလဲ။မင်းကအခုဆိုရင်ဆယ်လီတော်ဖြစ်နေပြီလေ။ကောင်းတာပေါ့ဟာ။ဆယ်လီဖြစ်ချင်လို့ဒီလိုလုပ်နေတာမဟုတ်ဘူးကွာ။အဲ့တော့ဆယ်လီဖြစ်ချင်နေရင်မင်းပြေးလိုက်ပါလား။အရှင်ချင်းရှိပြီလို့ချူစားတဲ့ဟန်တာဆိုတော့ကျွန်တော်မဖြစ်နိုင်ဘူးထင်တယ်။ဒါဆိုရင်ဘာဖြစ်စီချင်တာလဲ။ငါ့ကိုခေါ်တာအဆက်တဝုံမဟုတ်ဘူးမလား။ယူကျင်းဆတ်လို့ရေးကဂလစ်ထောင်ဘူးလူစုနေတယ်။တိသားပဲ။အဲ့တော့ကျွန်တော်ကအချိန်တဖြုံးတို့လိုဖြစ်နေပြန်ပြီပေါ့။ပိုရီလုံးမနေနဲ့ ကျေကျွန်းတော့ဘလိုထင်လဲအဲတော့ကခိတ်ကိုရှုံသွားလို့ဂျွန်းကမွန်စားလေးလက်ထွဲကိုချသွားတယ်လေအခုတော့လူတွေကအဲကျွန်းဘလော့အန်နေအများလဲဆိုတော့ကိုမေ့နေကြပြီးငါတခြားခိတ်တွေကိုဘလော့ပွဲနိုင်တိုင်းအဲကျွန်းမဖြစ်ခဲ့တာတွေကိုမေ့မရဘူးငါတော့အဲကျွန်းကိုမြဲမြဲနိုင်ချင်နေပြီအဲတော့ငါတို့ဟန်တာတွေဆိုပြီးပြည်သူတွေကိုလွှမ်းမိုးနိုင်ဖို့လိုတယ်မင်းလဲမှတ်တရရရှိခဲ့တယ်မလားအဲကျွန်းနဲ့ပတ်သက်ပြီးပေါ့သူပြန်ထွက်လာတော့ခြဟဲအင်းနဲ့တွေ့ပြီးဘကိစ္စလဲဟဲအင်းသမီးလေးချစ်နေတဲ့သူဂျွန်းဆောက်လို့ရကြီးကလာတွေ့သွားတယ်သူတို့ကကလစ်ကိုထောင်ပြီးသမီးကိုကလစ်မဆာဖြစ်စေချင်နေတာငါကောလာပြောတာဆိုတော့သူတို့ကငင်းလိုက်တာမလားဟုတ်င ကျုံလုံးလဲဘာမှတောက်ရင်းနေကျူကျွန်းမှာသူတငယ်ချင်းနဲ့ဆုံးချွန်သားခဲတာကိုပြန်တွင်းနေမိတယ်။နောက်နေမနဲ့ကျတော့ဂျင်ဝူလဲဒီရက်ကက်ကိုတောက်ဖို့အတွက်အင်ကထွက်လာခဲ့အကမစ္စတာဆောင်းလဲငါကျွမ်းနေဓာတ်တိုင်းငါကကိတ်တဲမှာကျတော့တုံးစားလို့မရဘူး။ဓာတ်မအဖြစ်တဲ့ငါကမကြစ်တုံးနိုင်နေဟန်တာပြဖို့ကြံပါလာတာပဲ။ဟာဦးလေးဆောင်းမင်းအရင်ချှော့လာတာပဲခြင်းကိုခလေးပုံစံတော့မဟုတ်တော့ဘူး။လာပိုင်းအတွင်းအများကြီးကြောင်နေသွားတာပဲ။ဒါနဲ့မင်းအချက်တော့ဘလို့ပြန်ကောင်းသွားတာလဲ။စေးရုံမှာပြန်လို့တော့အကောင့်နိုင်ပြန်ဖြစ်နေတာလေ။ငါတို့ကိုလာကယ်တုန်းကဟီလာတယောက်ပါလာတာနေမဲ့မင်းကိုပြန်တွေးရ ਉਲੇ ਲੈ ਤਵਾ ਮਿਲੋ ਲਾ ए ਡਿ ਰੰਕ ਕੇ ਲੋ တော့ ਜਾ ਰੇ ਐ ਜਾ ਟਾ ਸ਼ਿ ਮਿ ਸ਼ਿ ਨ ਗ ਲੋ ਰੀ ਕੋ ਬਾ ਬਿਆਂ ਟੁਈ ਲੈ ਯਾ ਬੀ ਚੋ ਹੈ ਉਲੇ ਜਿੰ ਮਿਸਾ ਚੈਂ ਐ ਨੀ ਡੌਂਗਾ ਜਿੰਵੂ ਕੋ ਠਾਪੀ ਪੀ ਮੈ ਅਲੋ ਬਦੂ ਬਿਓ ਖੇ ਰਾ ਲੇ ਗਾ ਕੋ ਡੌਂ ਡਾਨੇ ਠੌਕ ਖੇ ਦੇ ਦੇ ਲੀ ਐ ਦਾ ਚੌਂ ਗਾ ਰੋ ਕੋ ਮੇਨਾ ਬਾ ਭਿਆ ਯੇ ਰਾ ਨੀ ਮਾ ਬੋ ਦਾ ਬੀ ਮੇ ਲੇ ਐ ਨੇ ਕਾ ਲੁਟ ਲਾ ਦੇ ਲੋ ਰੀ ਬਿਆਂ ਸੌਂ ਯਾ ਰਾ ਬੇ ਜਿੰਵੂ ਨੀ ਅਮਿਆ ਦੀ ਚੌਂ ਲੈ ਤਵਾ ਰੇ ਨੋ ਅਸ਼ੇ ਲੈ ਸ਼ੇ ਲਾ ਰੇ ਹਉ ਮਾ ਟੁਈ ਯਾ ਰਾ ਡੌਂ ਜਾ ਬੀ ਨੋ ਐ ਮਾ ਕਾਲਸੀ ਯਾਉ ਲਾ ਕਾ ကျင်းသားတောင်းအောင်ထွက်လာပြီအဲ့ကောင်နဲ့တွေ့နေတာလားပလေးခိုင်းရမယ်နော်ဒါကပါတီမဟုတ်ဘူးကွသူတို့ကဒီအဖွဲ့အစည်းနဲ့မရှင်းလို့မထုံသားတွေပဲသူတို့ကအပြစ်တက်ရှော့ကန်ချင်တဲ့လူတွေလို့မဟုတ်တာလုံးမှာမဟုတ်ဘူးဟန်တာတွေလည်းမရှိတော့လို့နားလဲပေးပါတေဆန်းဟန်တာအသင်းအဖွဲ့ကပီရန်ဟန်တာခံတဲဆက်လက်အတူရှိနေမှာမဟုတ်လို့စိရကျင်းသားတွေကမဟုတ်တာလို့ရင်သူကခိုင်းတွေ့ပါလိမ့်မယ်မဝမမှန်ဘူးဂျိုဟဲနေနေခဲ့လိုက်တော့နေယောငါတော့သွားမှာအဲ့ဒါဆိုရင်ငါလည်းလိုက်မယ်အမလီနေလို့ကောင်းလိုက်တာငါတို့ကဂျုံနေလည်းမဟုတ်ဘူးအဲ့လိုမဆက်ဆက်နေဟာ မပြောနဲ့မင်းတို့ကအစင်းသားတွေပဲလီလာရုံလောက်ရသိမယ်နော်ကျွန်တော်တို့ကတော့စောင့်ကြည့်ဖို့တာဝန်ယူပါမယ်ဒါနဲ့အဖွဲကိုဘယ်သူ့ကိုဥဆောင်ပါလဲငါဥဆောင်လို့ရမလားဟုတ်ကျေးဇူးပါဟာမဆဆောင်းအဲ့နေ့ကငါ့ကြောင့်လူ9ယောက်ဆုံးသွားခဲ့တယ်ဒါပေမဲ့မင်းကြောင့်6ယောက်သေရှင်ခဲ့တယ်စည်ရင်နဲ့ကျေးဇူးတင်ပါတယ်ကွာရပါပြီမဆဆောင်းငါ့ကိုမကက်ကွက်ဘူးမလားလောက်ပါဗျဂိတ်ထဲမှာကျွန်တော်ဥဆောင်လိုက်ပါမယ်ဂိတ်ထဲကိုဝင်ဖို့အလုံအသင့်ဖြစ်နေကြကဒါဆိုရင်တောကျစုဂူတဲမှာဟန်တာတွေနဲ့ရှက်ကျုံးနေကြကဂျင်ဝစ်စကီကိုတွေးတော့ မင်းကကျနာတာပဲဒါနဲ့ဒါကောင်ယောက်ပဲကကြလာတာလေဂျင်ဝူနင်ဒီရင်တန်ရတော့မရဘူးနော်ဒီလိုပါပဲတော်တော်ပြောင်းလဲသွားတယ်သူ့ရဲ့အော်ရာကအေးစိဖြစ်နေတယ်ဆတ်ထိုးရအောင်လျန်ခွက်ပဲတုံဖက်ခွဲသွားမယ်ဘော့စ်ကဒီဘက်ကူထဲမှာပဲကျွန်တော်တို့ဘဘက်ကိုထိုးမယ်အဖွဲခွဲသွားကြကဂျင်ဝူလေခန်တက်ရှိခကသူကိုဆောင်ကြည့်နေမှတိသွားတယ်ဒီကောင်တွေကအေးစိပါအာနေဆွန်ဟန်တာကိုခေါ်လာမှတော့ဒီကိတ်ကအစင်းနှိမ့်လို့ပေါ့ဟအရှင်ကလည်းအဲ့လိုနေပဲချက်သွားတာနော်ဒါပြီးသွားရင်ဂျင်ဝူကိုတွဲတော့မှရမယ်ငါတို့ကတော့ထပြခဲ့တာလေ ကရူဟန်တာတွေဆိုတာကိုယ်ရလုံမောက်ခိုင်ဘက်ကိုထားပြီးထွန်ပြည့်ခဲ့တဲ့ဘူးဟန်တာဆက်လုပ်ဖို့ဆိုရင်အမှားကောင်ဝန်ခံရမှာပေါ့ခလုတ်ပေးပါမလားပဲခွန့်လို့မလဲတဖက်မှာတော့ခန့်တဲရှက်လေဂေါပလင်နေနေရမှာလူသားတွေဆိုရင်ယောက်အဲ့လိုတတ်မလားဘာမှမကွာဘူးအရှင်နေကခန့်တဲရှက်စီကိုလူတယောက်ကသူ့တမီးကိုလူ၃ယောက်ကအကျံဖတ်သွားလူတမီးဖြစ်သူလည်းအဆုံးစီရင်သွားခဲ့ကသူရဇနီးလည်းဂျောတာကြီးကိုဂျောသွားလူအဝ၃တန်းပေးပြီးအဲ့လိုတွေကိုတတ်ပေးဘူးလက်ထိုးခဲ့ရတဲ့ရိတ်ခနဲ့ပြန်ထွက်ရင်စောင့်ကြည့်ရထာနာကိုမင်းတို့ကဂေါပလင်အကောင့်တီယာနဲ့တွေးလို့ရှော့သွားတယ် ese pobe mai ma tin ne sha pyin be bu pyo thar de mr kin o le ku de ma lan le ni pi khan de che lou nei da ku tway twar ro ba lou nei da le lan ga sat nei da be tat lite ga a si sin pyang daw bi ta phat ma do jin wu le khan de che ga nga sin yaw ma shi dong ga la khe bu da so ro nga ko ma ma mi yin kaung ma be aw tan cha lo twa chi da ba phit da le ha mr khan mr kin o ku pe la ju he cha mo sa ni cha ma ho bu dai ya re shi pi ma dai ya ma thi yan lou thar de ma ya daw bu ma hout da အစပြုတော့မှာပါနောက်ဆုံးချိန်ထိအသက်ရှင်တန်နေရမယ်လေတကယ်တောင်းပန်ပါရယ်ဒီလိုမျိုးတောင်းပန်ဖို့စိတ်မကူခဲ့ဘူးသိချာဥညှို့ချင်ခဲ့တာတောင်းပန်ပါရယ်တကယ်ပါလစ်သွားခဲ့တယ်အဲ့မှာခံကောက်ဝင်တိုက်တော့တားလိုက်ပြီးညံသားပဲဟီလာကိုရှင်ရှင်ချင်းနေတာခုနကတားလိုက်နိုင်မယ်လို့မထင်ခဲ့ဘူးမင်းလုပ်ခဲ့တာလားလှုပ်တော့ရော့မင်းကဟန်တာအဖွဲ့စည်းကလေအစကခေါပလင်ဒီကိုရှုံသွားတယ်လို့ပြောမှလို့ပဲဖပြိမှုကျူးစားတဲ့အကျဉ်းသားတွေကမင်းတို့ကိုရှော့ပြီးဘော့စနတ်တိုက်နေတဲ့ငါ့ကိုအလစ်ဝင်တိုက်ပေးမယ်သူတို့ရှုံသွားတယ်နောက်ဆုံးငါပဲကျန်တယ်မိုက်တယ်မလားငါရဲ့ဇာလန်းလေးက မမြရလာဘူးငါတော့လိုက်မယ်သူများကိုဒါမထောက်ရတာကြပြီသူကဘီရန်ဂျိုဟဲနေရစွမ်းလေးပြုံးတော့မနော်ပိုကြီးစွမ်းမြင်လိုက်တာနဲ့ပဲနိုင်မယ်လို့ထင်နေကြလားကလိုက်ကမော်ဆီယာကဒါကမ့်ပြီးပါလုံးမှာလဲပိုင်လိုက်ပြီမအတွက်ဖြစ်နေကရေချင်းနောက်ရှိတာပဲပဲစိုးလို့လဲဒါတိုင်းကျွမ်းသားပဲကာဘီမဲဒီလောက်ပဲနော်ကုပေးလိုက်လို့ပြန်ကောင်းသွားပြီဂျိုဟဲကိုရှင်းပို့လို့တော့တလိုက်ကဘိုးတော်ကြီးကမလွယ်ဘူးပဲ Emma Khante shi le srai di do le. Mr. San saw le athi na ni ga chu he le aswa kong twa lo hi mi ya be phet ni bi asong tat bi Mr. San ga tue ya aswa ne ta lai de. Tai sia lo lo bi ma chin na ta khai me bo ma so ba bu le ta po lo dot chin wu ga ta lai de min la saung chin wu Iran Hunter ba Iran so yin khuna ka law aswa shi da ma san bu da bi me nga ya tai chat ko na kha da ma ka lai de le. မင်းရဲ့အစွမ်းကိုရှို့ထားတာမလားမင်းကဒုတိယဂျိန်ထုတ်ထားတဲ့သူပဲဒဘယ်ကိတ်ဖြစ်ရဖြစ်ပြီးတော့မှဖြစ်လာတာလားနေပါဦးအဲ့ဆောက်ဦးလားအခုပုံစံနဲ့ဘာမှလည်းမဆိုင်တော့ဘူးဒါဆိုရင်အိတ်ကိတ်ကလည်းဘာရည်ရလာတာလဲကြီးရတာဟန်တာအတွက်ကြောင့်တော့ရှိတဲ့ပုံပဲဘာလို့အလုပ်လုပ်တာလဲထောင်သားတွေကြောင့်ဒုက္ခရောက်သွားတဲ့သူကငါ့ကိုအလောက်အပ်ခဲ့တာလေသူတို့ကမှမဟုတ်ဘူးမစ္စတာကင်နဲ့မစ္စတာခန့်ကိုပြောနေတာနှုတ်ပိတ်ဖို့အတွက်လားအဲ့ဒါဆိုရင်တော့အလုပ်လုပ်ဆောင်မှာမလို့တာတမင်နှိတ်ဆက်ချင်နေတာမလားမလိမ်နဲ့ဒါကမင်းရဲ့ပုံစံအစ်မမဟုတ်သေးဘူးအရှင်နေ့ကခန့်လေ ကျွန်တော်ကဂလစ်တီကလုချင်လို့အတင်းလာခေါ်နေကြတာ။ဘာလို့နားစနေနေပေးရတဲ့ Hunter Association ကိုဝင်ခဲလဲသိလား။ဘာလို့လဲဆိုရင်မောစားဒီကိုတိုက်ရတာထက်လူကိုတိုက်ရတာပိုကြိုက်လို့ပဲ။သူလဲစားတိုက်တော့တယ်။ရှက်ဒီချက၊"တူကဘလူးတော်ကြမ်းနေတာလေ။"夢海の橋どこにもない。ရှင်ကတူနေတယ်။ငါနဲ့ရှင်းနိုင်ရင်တော့အတွေ့အကြုံကနေရတယ်။တဲနဲ့ပတ်ပြီးပြင်းတော့တယ်။ မင်းအပယ်စိုးလို့လေမင်းရဲ့စက်ရိုင်းလေးကိုလျှော့လိုက်စမ်းစစ်တန်ကခမ ्या ကိုလျှော့ခိုင်းနေပြီအခုတော့ခမ ्या ကိုရှင်ထအောင်မရတော့ဘူးသူဘာရီဖြစ်နေတာလေအခုငါကတာနေတာလေအချိန်တင်မျိုးဝင်ကျုံနေအစိတ်လားပြန်ခန့်ချရင်နဲ့ငါရလဲပဲငါရတီရှိမှုကိုဖြောက်လိုက်ပြီးအဆက်စင်တွေထဲမှာတော့ဒီစွမ်းရင်ရှိတာကအနည်းစုပဲရှိတယ်ငါမှဒီစွမ်းရှိတယ်လို့သိတဲ့လူမရှိခဲ့ဘူးဂျင်ဝူလည်းခံလိုက်ရကဘာလို့လဲဆိုရင်တော့ပြန်ပြောပြမဲ့လူတွေကအသက်မရှိတော့လို့ပေါ့ငါတုတ်ကိုလျှော့ပြီးရင်နင်တို့လဲပဲ မင်းကတန်ရနေဆိုတော့ငါ့ရဲ့တက်ခွက်ကိုရှောင်းနိုင်ပါမလားပြန်ကူးလိုက်ကဘလို့တော့ပြန်ကောင်းသွားတာလေအဲ့ဒီအဆွမ်းကိုသူပနခါတော့တုံနိုင်တာလေငါရဲ့နောက်ထပ်ကန်စားချက်လေပြောက်သွားပြီးမင်းတို့ဆောက်ယူကိုတင်းနေတာကအချင်းဖြုံးနေတာပဲဟုတ်ပြီမင်းရှင်ငါလူတပ်ဘူးတယ်မလားမင်းလေငါလူပဲတိုးထတာကကပါကြီးရဲ့ဥပရေကိုပြောင်းလိုက်တာပဲဒီမြီးကဟန်တာရဲ့ဥပရေမဲ့မြီးပဲတမာနဲ့သူကနိုင်မယ်ထပ်ပြောက်သွားပြီးစလိုက်ကပြလိုက်ကစပယ်ကိုတုံပြီးတီးလိုက်တယ် တပလူလို့ဖြစ်နိုင်ပါလေဘာလို့လူတက်ချင်လဲဆိုတာကိုသိချင်နေမလားတည်စင်းကိုထိတွေ့နေတဲ့ဟန်တာတွေကိုတမန်လူကြောက်ရအမြင်နဲ့ဆုံးဖြတ်တာကအထိပယ်မှရှိဘူးငါတို့တရားလုံးကအတူတူပဲအဲ့ဒါကြောင့်ရှုံးတဲ့ငါကခီးပြီးဒါနဲ့မင်းကမချစ်တယ်အများကြီးကိုဘလူလူတော့နိုင်တာလေငါလည်းသိချင်နေတာငါ့ကိုတက်လိုက်တော့မင်းရဲ့ပုံစံကပေါ်သွားပြီးငါကတိုက်ပွဲတွေမှာစရိုက်တံပါတဲ့ဟန်တာဆိုရင်ရောမင်းရဲ့အရှိန်ကအမှောင်နဲ့ဆက်ရွယ်နေပြီးမင်းရဲ့စွမ်းလဲအဲ့လိုပဲလေတတိတော်ထားတော့မင်းအမှောင်ကိုကြည့်နေတဲ့အခါအမှောင်ကလည်းမင်းကိုပြန်ကြည့်နေတယ်ဇင်ဝင်လည်းမရှင်းအောင်မြင်သွားလို့အစွမ်းတိုးသွားတယ် အကောင့်အသစ်လာတာနဲ့အမြန်ငါရေးစစ်ကန်ဆာမှုတွေနေလာတယ်ဂျေဆူပါချင်းဘူးမင်းမရှိရင်ငါတို့လစ်ပြီးအပြန့်ထသွားလိုက်တော့ကျွန်တော်ဘော့စ်ကိုရှင်းလိုက်မယ်မင်းပြောတဲ့အတိုင်းလုပ်ပါမယ်ဂျင် हू လဲဘော့စ်ကိုတောက်ထဲဝင်ကျုံတော့နေညနေရောက်တော့ဘူးလေခန်တဲရှိကလူတတ်မဲ့လို့မထင်ထားခဲ့ဘူးတန်တရားတော့ရှ िख ခဲ့ပြီသူကပေါက်လိုက်ပြီဒီတစ်ယောက်က Iran Hunter ပဲဒါနဲ့တော်တော်လည်းချောလာတယ်ကျွန်တော်ဝန်ထမ်းကဒုက္ခပေးသွားတယ်လို့ကြားတယ်မစ်ရှင်နာလေးတွေလည်းရှိတယ်ခန်တဲရှိကိုဘသူနိုင်ယူလိုက်တာလဲငါပြောတော့မှာပေါ့လေဂျင် हू နဲ့လုံးမဲ့ project လည်းပြတ်တော့မှာပေါ့ ကျွန်တော်ပါမစ္စတာခန့်ကိုကျွန်တော်ပြင်းလိုက်တာပါဒါဆိုရင်ရန်ကရောစီပါဂျိုဟဲကဇရိုင်ရှိပေးတယ်လေခီလာရဲ့အကူအညီနဲ့နိုင်သွားတာပေါ့ခန့်တဲရှိကပီရန်ထဲမှာတောင်မှထိတ်ဆုံးမှပဲစီရန်ကဘလုနိုင်သွားတာလေတင်ပြတာကိုအတီးပြူဖို့အတွက်လိုက်ခဲ့ပေးပါဟွန်နွားကိုပြင်းလိုက်တာဘွဲခန့်လို့မရသေးဘူးဒီဘဲကတော့အီရန်ပဲငါမနိုင်တော့သေးဘူးမင်းရဲ့ဆွမ်းကိုဖုံးွယ်ထားတာအကြောင်းရင်းရှိမှာပေါ့ငါတို့တတ်ကိုကဲတင်ပေးလို့ကျေးဇူးပြန်ဆက်တယ်လို့ပဲမှတ်လိုက်ပါနောက်၃ရက်ရဲ့အချိန်မှာတော့ခန့်တဲရှိကိုလုခိုင်းတဲ့သူလေအမှုကဝင်းခန့်လိုက်လို့ဓာတို့ရဲ့အမှုလည်းပိတ်သွားခဲ့တယ် ညရောက်တော့ဂျင်ဝူလဲပြင်ပန်းလိုက်တာဂျင်ဝူဒါလေးကိုမတ်မိသေးလားဟင်ဂျင်ဝူကပုံပြောင်းသွားတယ်နော်ငါတော်မှပြောင်းလဲသေးဘူးအတွေ့အကြုံအဆောင်လူတွေကပြောင်းလဲသွားတာလေငါတော့ဟန်တာဆက်လောက်ဘုတ်ကိုကြောက်နေတုန်းပဲအနည်းဆုံးတော့စီရွန်းကိလောက်ကိုဝင်သိမ့်ပေးမယ်ဒီနေ့အီကိုပဲရှင်မိခဲ့တယ်အဲ့မှာဂျင်ဝူနဲ့တွေ့ပြီးနင်တန်ရရတိုင်းကိုတော့ပြီးခဲ့ရတာပေါ့ခဏခဏဒန်ရရခဲ့ပြီးမှအမြဲတက်ရှင်ခဲ့တယ်ရှင်တန်ချင်းစိတ်ပြင်းပြတဲ့အကြည့်တွေကိုငါမေ့နိုင်တော့မှမဟုတ်ဘူးအတူတူညစာစားဖို့ကတိပေးခဲ့ကြတယ်နော်ငါကအနားယူတော့မှမို့လို့ပြန်ပေးတာ ဘူရီအမျိုးပြောင်းတော့မယ်လေအဲနာကိုရှောင်းရင်ဆက်တွေလိုက်ပေါအဲ့ဒါဆိုရင်လဲနောက်တစ်ခေါက်ကြမှာညာသာတူတူစားကြတာပေါဂျူဟဲထွက်သွားခဲတာကိုဆောင်ချိနေခဲ့တယ်ဇင်ဦးလဲခံတဲရှိကူတူကျုံလိုက်တဲ့အကြောင်းနဲ့ဒုတိယအကြိမ်နှုတ်ထလာတဲ့သူဖြစ်ကြောင့်ဘူကိုပြပြလိုက်တော့မက်ဂီချင်ရင်သတိထားပြီနေအရင်တစ်ခေါက်ကရှောသွားတယ်ဒုံဆုတ်ရက်ကြီးဒုံစုကမင်းကိုတီးပုတ်ချောင်းနေတော့ပြီးပြောရရင်သူ့ကိုသေးပြီးမင်းတို့ပဲသက်ရှင်နေတာမဟုတ်လို့ပေါသူကအက်စပရန့်ဟန်တာမဟုတ်လို့တရားဥပဒေနဲ့အေးအေးယူလို့ရမှာမဟုတ်ဘူးသူကမင်းကိုပြတ်မှတ်ထားနေတာသေးတယ် အကောင်ဆုံးကတော့မိသားစုကိုခေါ်ပြီးဒီနိုင်ငံကနေလစ်သွားတာပဲပူကျန်းလာအောင်လုပ်ဖို့အတွက်နောက်ထပ်တစ်ချက်ရှိလာပြီးမတန်ပါရင်လစ်မယ်နောက်တစ်နေ့တော့လည်းကိိမ်မှာတော့ဂျင်ဟူလေဒါကကျွန်တော်တို့အဖွဲ့ပဲတချို့ကိစ္စတွေကြောင့်하나ဆက်လုပ်လို့မရတဲ့သူတွေကိုဥစားပြီးယူချစ်ခဲ့တယ်ဒံရရတဲ့သူတွေကအစ်သမားတွေရောကလေးတွေတောင်ပါသေးတယ်ဟဲ့နိုင်လိုက်တာငါလဲဟန်တာနော်တောင်းသူမလားကေရောဝင်ဘူးရဲ့လားမဝင်ဘူးဘူးအီရန်ဟန်တာမလားအဲ့တော့ဘာဖြစ်လဲအပြင်းပါပဲစောင့်ရမှာဆိုတော့အေးစီပါဂိတ်သေးကောင်ငါတို့မြောက်ပဲဝင်သွားမယ်တကယ်ကြီးထိုးမလို့လား သော့နေရုံနဲ့သုံးတန်းအောင်ပေးထားတာလေဂိတ်တစ်ခုကိုသုံးတန်းနဲ့အပြင်းမဆောက်နေရုံပဲဒါပေမဲ့အပြင်ကိုပေါက်ချလို့မရဘူးပေါက်ချသွားရင်တော့စီမင်းရင်တိုင်းဆဲဆပြောင်းရော်ပေးရမယ်ခံတဲရှိ့ကိုနိုင်လို့ရလာတဲ့ကြောက်တော့မယ်တုံလိုက်တော့ဂျင်ဦးလေကိုပြောက်ဆန်းကိုရသွားခဲ့တယ်ဘာဝု့ဆောင်ကြီးလေဟာအီတလီကထုတ်တဲ့တန်ချက်ကလေ၂ယောက်တက်ခုအောင်ရမှာဆိုတော့ဒီလောက်တော့ဝေ့ရမှာပေါ့ထိလိုက်တာလဲကြတော့ပြီးပြန်ထမရဖြစ်နေလို့မြန်မြန်ချွတ်လိုက်တော့အယမ်းရင်ခုနေပြီ let's go စီရန်ကိတ်ကိုဒီနဲ့အီရန်နှယောက်တဲဝင်သွားတာတဲ့ငါတို့ကငွေချေးပြီးပြီဆိုတော့မဆိုင်တော့ဘူး ကောင်းမခြင်းဟာကတော့သူ့ပေါ်တာကိုမှတွေးလို့စိတ်ပုံနေခဲ့ပြီမယ်။ဆောင်ရီကတော့ဂျင်ဝူတို့ရဲ့ဂိမ်းမှာအစ်စိနှက်နေခဲ့တယ်။တန ਾਈ တောင်ကြော်နေပြီ။ပုံမှန်အဖွဲကတော့နှစ်နိုင်ကြာတယ်။ဂျင်ဟူထွက်လာတော့ထွက်ပြေးလာတာမလား။မဟုတ်ဘူးဟ။ဂိတ်ကပြိနေပြီ။ဘော့စ်ကိုတက်လိုက်တာလား။နောက်တစ်ခုတို့ရအောင်။အကုန်လုံးလက်ခောက်သွားကြကာနောက်ထပ်နှစ်ရက်ကိုတို့ရအောင်မယ်။တရက်ထဲနဲ့ကိုးတန်းအောင်ရမှာနော်။နောက်ဂိတ်မှာတော့ဂျင်ဝူနဲ့ရှက်ဒီနေပြီ။ခရစ်စတယ်ဒီကိုယူပြီးတော့ဘော့စ်ကိုရှယ်ပြင်းလိုက်တယ်။ နောက်နေ့တွေလဲဂိတ်ထဲမှာရှက်ပြင်းနေကလေဘရူလေးအများကြီးတက်လာခဲ့တယ်ဂျင်ဝစ်စကေးကိုတွေးလိုက်ရတော့ဂျင်ဟူတောင်အံဩသွားခဲ့တယ်ကုပြောက်သွားအောင်အတိမ်မတုံးချင်ပြီမြေတော်တော်သုံးဝင်တယ်အမြန်စပဲတောင်လေဘတက်သွားပြီမွန်စတာပေါ်လာတော့စပဲတက်ကိုကျွေးလိုက်တယ်ငါရင်းချောလာတာပဲစကေးတက်တွေအများကြီးတိုးလာတာပဲပြဿနာကမန်နာလိုတယ် ကိုရဲလိုက်ကိုသွားလိုက်ရမလားငါရန်ကအေးဆက်နောက်ပဲရှိရုံပဲမရတော့သေးဘူးပလေယာကသတ်မှတ်ထားတဲ့ level ကိုရောက်သွားပြီတဲ့အလောက်ပါချင်းလို့ရောက်သွားပြီပေါ့ဂျင်ဟိုတို့ကူထက်ကထွက်လာတော့ memory လေဘာမှမလုပ်ရလို့အာနိုင်နေကြတယ် white tiger glidepet မှာတော့ siren cake ကို350တောင်အလောက်တောင်သုံးလိုက်တာလားဟာဂျင်ဟိုဆိုတော့ဂျူဂျင်းဆောက်လို့ရကထင်တယ်သူ့သားအတွက်သုံးပေးတာဆိုရင်တော့350ကတော့လွန်လွန်း네 memory ကိုငကားပြီးထုတ်တာတဲ့ iran hunter ဂျင်ဝူဒီဘဲကမတင်ပါဆရာပဲဂျင်ဝူကပြန်လို့ထလာတယ်သူမလားသူ့ရှင်ကိတ်တွေတုန်းက baking ခဲ့တယ်လေ သူတို့ဖွဲ့ကလူတွေထိတ်တွားတာတောင်ဘာမှမဖြစ်ခဲ့ဘူးအခုပဲသွားမလို့လေဂျင်ဝူကိုထောက်လမ်းမလို့လေအဲရောက်တော့ကြောက်ပွဲသွားထွက်နေကြတာလာဘာလို့လဲဘာရှာလဲဟန်တာဒီတွေ့လို့လာကြည်တာပါသမီးကဟန်တာဒီဖွဲ့ကပဲပေါ့ဟုတ်ဂျင်ဝူကမမာတွေကိုထားပြီးကြောက်တဲ့ဝင်သွားတာလာစမ်းကြဲလိုက်တာအဲ့ဒါဆိုရင်တွားလိုက်ပါဦးမယ်ဂျင်ဝူလို့ပြန်ထွက်လာတော့မနဲ့ပြန်ပြက်လောက်နားလို့ရမလားဂိတ်တွေကိုနှင်းလောက်ဆက်ထင်းထားရမယ်အဲ့လိုပဲလုပ်လိုက်တော့အဲ့နာကိုမစ္စတာဆန်ကခိုးနားထောင်းနေခဲ့တယ်ဂျင်ဝူအိမ်ပြန်တော့ဝှိုက်တိုင်ဂရ်ကလေးရဲ့ဒုတိယစီမံခန့်ခွဲ ကျွန်တော်တို့ကလစ်ကယူဂျင်းဆောက်လုတ်ရေးထဇီနက်ဆပုံပေးမှမဟုတ်လို့ကျွန်တော်တို့အဖက်တဲကိုဝင်ပါလာဟန်တာဂျင်ဝူစိတ်ချနေတဲ့အထိဆောင်းရပေးပါမယ်ဒီခွင့်အစီကအီရက်ဟန်တာတွေအတွက်လမ်းမလွတ်နိုင်တဲ့ခွင့်ရေးပဲ yes လို့ပြောမှာ white tiger ကကလစ်ရဲ့ဌာနကဘယ်ဈေးလဲ billion 50လောက်တော့ရှိပါလိမ့်မယ်အဲ့နာကိုပေးမယ်ပေါ့ယူဂျင်းဆောက်လုတ်ရေးကကျွန်တော်ကို billion 30တောင်ပေးထားတာအကူကဇီနက်ဆပေးမယ်ဆိုလို့ billion 50တန်နဲ့အဆအုံများပေးမလားလို့ပါအဲ့ဒါဆိုရင်တော့လူကြီးနဲ့ဆွေးနွေးရအောင်မယ်ဒါဆိုရင်ပြီးပြီပေါ့ငါမှားပြီဒါနဲ့ကျွန်တော်အချောင်းကိုဘယ်လိုတည်သွားတာလဲနောက်ကနေလာခြောက်နေတာမလား ပြန်သွားပြီထင်တယ်ဒါကကိုပြောက်မချစ်ပဲဖြစ်ရမယ်ယူချင်းဆောက်လို့ရေးကအဲ့လောက်ပေးတာမစမ်းဘူးလိုက်ချောင်းပြီလို့ sorry ပါဂိတ်တွေကုံွဲသွားတော့ကျွန်တော်တို့ရဲ့လူတွေတွေကိုမလေးစင်ပေးနိုင်တော့ဘူးလေအဲ့ဒါကြောင့်ဂိတ်ဝင်ထားတဲ့သူတွေကိုလိုက်ရှာရင်ねဂျင်ဝေရဲ့အကြောင်းကိုသိလိုက်ရတာပါကျွန်တော်အကြောင်းကိုဘာလို့သိသေးလဲကျွန်တော်နဲ့ကျွန်တော်လက်ထောက်ပါပဲကျွန်တော်အကြောင်းကိုလူတွေသိသွားရင်မဆာဆန်ကိုစိတ်ဆိုးမယ်နော်ဟုတ်ကဲ့ပါကျွန်တော်လူတွေကိုသတိပေးလိုက်ပါမယ်ကျေးဇူးပါဂိတ်တွေကိုခဏလောက်စက်ဝဲထားအောင်မယ်အပေးอยู่လို့မလားစီရန်ကိတ်၃ခုကိုရှောင်းပေးမယ်လေခဏလောက်တော့ဝင်လို့ရမှာပေါ့ဘလောက်နဲ့ရှောင်းပေးမလဲ အကူကိုတန်း300ရနေပါဗျာဂိတ်ခုလုံးပောင်းရင်တော့မှမိုင်ကုံတန်း200ပဲရှိတာဆိုတော့တန်း200လောက်ထားပေးပါလားโอเคအပေးယူဖြစ်ပြီးတုံးခုလုံးရောင်းပေးပါလားဟုတ်တုံးခုလုံးပါဒီအကောင့်ထဲကိုတန်း600လွှဲလိုက်နော်ညလုံးကိုမိတ်ပြီးမစက်ဟာတာပေးပါအဲ့မှာစေကားကြီးကိုတိုက်လိုက်တော့အနာပြန်ချက်သွားတယ်ဒါလောက်ဆိုရင်ငြိမ်ကြီးပြီမလားအပေါကျမှုဆိုရင်ပေါ့အကူဘလို့နေလဲသူကငါထင်တာ ਨਾਲ တာတာပုတ်ဆွမ်းနေတယ်နောက်နေ့မနဲ့ရောက်တော့ပဆက်ဝင်နေအကူဘဝင်ဖြစ်တဲ့ဂိတ်ဒီကိုဘလို့ရောင်းလိုက်တာလဲလှုပ်ဝက်ချက်ပါ ဖိုက်တိုက်ကကလစ်ပံမှာတော့ဂျင်ဝီစီမှာခိတ်တုံးခုပဲရှိတာတခြားခိတ်တွေကတန်း90အောင်တီးဂျင်းထဲခံလိုက်ရပြီဆွဲတာမှာပါတဲ့အပြင်ဂျင်းပါတောက်လိုက်ထက်သွားသေးတယ်ဘသူကမှကူမဆိုင်ဘူးပေါ့ဂျင်ဝီရဲ့ message ရောက်လာကငါ့ကိုလိုက်ချောင်းတာကဒါနဲ့ချေသွားပြီနော်ငါရှုံးသွားတာပဲဒီတစ်ခေါက်ခံလိုက်ရပေမဲ့အနေဆုံးနော်သူ့ရဲ့ phone number ကိုကြားလိုက်တယ်ဂျင်ဝီလည်းသူ့ရဲ့ message အောင်းမြင်သွားလို့ခီးထွက်နေခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်